ီအပတ်မှာတော့ကျွန်မရေစပေလဝိညာဉ်အကြောင်းကိုဝင်ငါသွားခြင်းတာဖြစ်တယ်အဲ့ဒီရေစပေလဝိညာဉ်ကိုဘယ်လိုမျိုးကျွန်မတို့အောင်မြင်နိုင်မလဲရေစပေလဝိညာဉ်ကိုဖျားသခင်ကဘယ်လိုမျိုးကျွန်မတို့ကိုအောင်မြင်စေနိုင်မလဲဆိုတဲ့အရာတွေကိုဒီနေ့ရက်မှာကျွန်တော်တို့အတူတကွလေ့လာသွားမှာဖြစ်တယ်အဲ့တော့ရေစပေလဆိုတာဘာတူလဲရေစပေလဝိညာဉ်ဆိုတာကဘာလဲအဲ့တော့ကျမတို့ရေစပေလဝိညာဉ်ကတော့အခုချိန်အထိမြေကြီးပေါ်မှာအလုံးလုံးနေဆဲပဲဖြစ်တယ်ရေစပေလဝိညာဉ်ဆိုတာကကျမတို့ရေစပေလဆိုတဲ့ပုံကိုပြောတာမဟုတ်ပါဘူးနော်ရေစပေလရဲ့ပုံကိုအကြောင်းကိုကျမတို့ဓမ္မရာဆိုရင်တတိယဆောင်ထဲမှာကျမတို့မြင်ရတာဖြစ်တယ်နော်သူ့ရဲ့ဣသရေလနိုင်ငံပေါ်မှာသူဟာဘုရင်မတယောက်ဖြစ်အုပ်စိုးခဲ့တယ်ဆိုတာကိုကျမတို့တွေ့ရတယ်ရေစပေလဝိညာဉ်ဆိုတာဒီအမျိုးသမီးရဲ့အတ္တတဲမှာအလုံးလုံးခဲ့တဲ့ဝိညာဉ်ဖြစ်တဲ့အတွက်ကြောင့်မလို့နာမည်ကိုရေစပေလဝိညာဉ်လို့ကျမတို့ခေါ်ဆိုခြင်းဖြစ်တယ်အဲ့တော့ဒီအမျိုးသမီးတယောက်အလုံးလုံးနေခြင်းလို့ပြောဆိုတာထက်သူ့ရဲ့အထင်းမှာကြိုးကင်ခဲ့တဲ့ဝိညာဉ်လူတယောက်ကသူ့ရဲ့လှုပ်ဆောင်မှုကိုပဲကျမတို့မြင်လို့မရပါသူ့ရဲ့အထင်းထဲမှာသူ့ရဲ့နောက်ကွယ်ကနေကြိုးကင်တဲ့ဝိညာဉ်တွေရှိနေတာဖြစ်တယ်အဲ့တော့ကျမတို့ဒီအထူးသဖြင့်ဒီဝိညာဉ်အကြောင်းကိုပြောသွားမှာဖြစ်တယ်အဲ့တော့ဒီဝိညာဉ်ဟာလူတွေကိုအထူးသဖြင့်ကြိုးကင်ပြီးတော့အလုပ်လုပ်တယ်ဆိုတာကိုကျမတို့မြင်တွေ့ရတာဖြစ်တယ်ဟုတ်ပြီအဲ့တော့ယေဇဗေလဝိညာဉ်ဆိုတာကိုကျမမပြောခင်မှာယေဇဗေလဘာတူလဲဆိုတဲ့အရာလေးကိုခဏလေးကျမအနည်းငယ်ပြောပြခြင်းနဲ့ယေဇဗေလကတကယ်တော့သူကဣသရေလအမျိုးလူမျိုးတယောက်မဟုတ်ပါဘူးသူဇီးရုံပြည်ကလာတဲ့လူမျိုးတယောက်ဖြစ်တယ်သူ့ရဲ့အဖေဇီးရုံမင်းကြီးနဲ့ကသူ့ရဲ့သမီးကိုဣသရေလနိုင်ငံနဲ့သူတို့တွေပေါင်းစည်းပြီးနိုင်ငံရေးမှာချစ်ကြည်ရေးလုပ်ဖို့ရန်အတွက်သူ့သမီးကိုပေးစားလိုက်တာဖြစ်တယ်ဣသရေလရှင်ဘီအာဟက်နဲ့ပေးစားခဲ့တယ်ဒါနဲ့သူကဣသရေလနိုင်ငံမှာအာဟက်နဲ့အိမ်အောင်ပြုတ်ပြီးတော့ဣသရေလနိုင်ငံရဲ့ဘုရင်မတယောက်ဖြစ်လာအဲ့တော့ကျမတို့เนาะဒီအကြောင်းအရာကိုကျမတို့ဓမ္မရာဆိုရင်တတိယဆောင်အခန်းကြီး16မှာကျမတို့မြင်တွေ့ရတယ်အဲ့တော့သူကဒီနိုင်ငံကိုရောက်လာတဲ့အခါမှာမှားယွင်းတဲ့ကိုးကွယ်မှုတွေနိုင်ငံလေးကိုသူဟာယူလာတယ်အဲ့ဒီအပြင်သူကအဲ့ဒီနိုင်ငံမှာရှိနေတဲ့ဖရာရဲ့လူဖြစ်တဲ့ဖရာသခင်ဘိသိက်တဲ့ဣသရေလရဲ့ prophet ဖြစ်တဲ့အေလိယလို့ prophet တွေအခြားသော prophet တွေကိုမြတ်ဖို့ရန်အတွက်ကြိုးစားတယ်အခြားသော prophet တွေကိုလည်းသူဟာလိုက်လံပြီးတော့တပ်ဖြတ်ဖို့ရန်အတွက်ရှာကြံနေအေလိယကိုလည်းတပ်ဖြတ်မယ်လို့ဆိုပြီးကြိမ်းဝါခဲ့တဲ့လူတယောက်လည်းဖြစ်တယ်အဲ့တော့တနည်းအားဖြင့်ပြောရမယ်ဆိုရင်ဒီဝိညာဉ်ဟာကျမတို့ရဲ့အသက်တာအတွက်အလွန်အန္တရာယ်များတဲ့ဝိညာဉ်ဖြစ်တယ်ဆိုတော့တွေ့မြင်ရတယ်အဲ့ကျမတို့ဒီဝိညာဉ်ကငါတို့နဲ့မဆိုင်ဘူးမထင်ပါနဲ့ဖျားလူတွေကိုပြစ်မှတ်ထားပြီးတော့အဓိကတိုက်ခိုက်တဲ့ဝိညာဉ်မျိုးဖြစ်တယ်အဲ့တော့ကျမတို့ဖခင်ရဲ့ဘက်မှာကျမတို့မတ်တရက်တဲ့ခါမှာယန်သူကအမြဲတမ်းကျမတို့ရဲ့တစ်ဖက်မှာ opposite side မှာသူတို့ဟာရှိလာတယ်။အဲ့တော့ကျမတို့ဒီယန်သူရှိတယ်ဆိုတာဘယ်တော့မှမေးလို့မရဘူးဖြစ်တယ်။အဲ့တော့ယေဇဗေလကသူ့ရဲ့နာမည်ကိုကဘေလဆိုတဲ့နာမည်ပါတယ်။ဒီနေ့အဖြစ်ပြောရမယ်ဆိုလို့ရှိရင်ဘာလဖခင်နဲ့စိုင်တော်သူလို့အဓိပ္ပာယ်ရတာဖြစ်တယ်။သူ့ရဲ့အဖေနာမည်ကအေဘာလလို့ခေါ်တယ်။အေဘာလဆိုတဲ့အဓိပ္ပာယ်ကသူရဲ့ဘာလဖျားနဲ့အတူရှိတော်သူလို့အဓိပ္ပာယ်ရတာဖြစ်တယ်။အဲ့တော့သူ့ရဲ့အဖေခရေကပင်လေသူတို့ဟာမားယွင်းတဲ့ကိုးကွယ်မှုတွေကိုးကွယ်တယ်ပြီးတော့အလုံးသိတဲ့အတိုင်းပဲဒီဇီးတုံမျိုးဆိုတာကလေသူတို့နတ်ဖျားတွေကိုကိုးကွယ်ပြီးတော့သူရဲ့တားသမီးတွေကိုတော့မှနတ်ဖျားတွေကိုမီးရှို့ပြီးတော့ပူဇော်တဲ့အမျိုးတွေဖြစ်တယ်ပြောရမယ်ဆိုရင်အလွန်နဲ့နဲ့ပတ်သက်တဲ့ကိုးကွယ်မှုမှာအလွန်ယွင်ရှားဖွယ်ကောင်းတဲ့မျိုးနွယ်တွေဖြစ်တယ်အဲ့ဒီအမျိုးနွယ်ရဲ့ဝိညာဉ်ကဣသရေလနိုင်ငံထဲကိုယေဇဗေလနဲ့အတူတူရောက်လာတယ်ဆိုတော့ကျွန်တော်တို့မြင်ရတယ်အဲ့တော့သူရောက်လာပုံကလည်းသူ့နိုင်ငံနိုင်ငံရဲ့နာမည်ကတော့ချစ်ကြည်ရေးအရာဆိုတဲ့နာမည်ရဲ့အောက်မှာရောက်လာတာဖြစ်တယ်โอเคအဲ့တော့နိုင်ငံနိုင်ငံစီးပွားရေးမှာပို့ပြီးတော့ဖွံ့ဖြိုးတိုးတက်ဖို့နော်နိုင်ငံနိုင်ငံရဲ့လူမှုရေးမှာပို့ပြီးဖွံ့ဖြိုးတိုးတက်ဖို့ကုန်သွယ်ရေးမှာဖွံ့ဖြိုးတိုးတက်ဖို့ဆိုတဲ့နာမည်နဲ့ရောက်လာတယ်အဲ့တော့မှတ်ထားပါနတ်ဆိုးကရောက်လာရင်နာမည်ကောင်းလေးနဲ့ပဲရောက်လာမှာဖြစ်တယ်โอเคအဲ့တော့တင်တကောင်းဖို့ဆိုတော့လူလိုမျိုးအနေနဲ့သူဟာရောက်လာနိုင်တယ်အာတင်ဘွားကိုကုညီပေးဖို့တင်ဘွားကိုတိုးတက်စေဖို့တင်ဘွားအတွက်လိုအပ်တဲ့နေရာကနေသူဟာဝင်ရောက်လာနိုင်တယ်အဲ့တော့ကျမတို့ဘဝတွေကိုလူတွေဝင်လာတဲ့အခါမှာသတိထားဖို့ရန်အတွက်လိုအပ်တယ်ရန်သူကလာတဲ့အခါမှာနှစ်ဖူးမှစာတက်ပြီးတော့လာမှာမဟုတ်ပါဘူးငါမင်းကိုဖျက်ဆီးဖို့လာတယ်ဆိုပြီးတော့လာမှာမဟုတ်ပါဘူးတခါလေးမှအရန်ကောင်းနဲ့
offer တစ်ခုအနေနဲ့အရန်ကောင်းတဲ့အခွင့်အရေးတစ်ခုအနေနဲ့ရောက်လာနိုင်တာဖြစ်တယ်အမြဲတမ်းရင်တို့မျက်နှာဖုံးစွတ်ထားတတ်တယ် okay အဲ့တော့ကျမတို့ကအဲ့ဒီမျက်နှာဖုံးရဲ့နောက်ွယ်မှာဘာရှိတယ်လဲဆိုတာကို spirit of discernment နဲ့ဝိညာဉ်ရေးရမှာပိုင်းခြားတက်ပြီးသိရှိဖို့ရန်အတွက်သိကိုအရေးကြီးတာဖြစ်တယ်အာမင်အဲ့ကျမတို့အချို့သောလူတွေရဲ့အသက်တာမှာဒါကြောင့်မို့လို့နော်အာစီးပွားရေးစီးပွားရေးငါတို့ပတ်စံရဖို့ဟုတ်လားစကားစမှာတော့ပတ်စံရလို့ရှိရင်ဖရားတို့များများပို့ပေးနိုင်မယ်ဆိုတော့နှလုံးသားနဲ့စခိတ်ကြတာပဲဒါပေမဲ့အဲ့အထဲထဲမှာမာယွင်းနဲ့ဝိညာဉ်တွေနဲ့ပေါင်းစည်းမိတဲ့အခါရေစပေလလို့ဝိညာဉ်မျိုးနဲ့ပေါင်းစည်းမိတဲ့အခါမှာကိုယ့်ရဲ့ဖရားရဲ့နိုင်ငံအတွက်လုံမယ်ဆိုတဲ့ယူပါယုံတွေပျောက်သွားပြီးတော့နောက်ဆုံးမှာကိုပါမနဲ့ရဲ့ဖြစ်စည်းခြင်းထဲမှာရောက်ရှိသွားကြတယ်ချိုးတယ်ဝန်နေစေသိကောင်းတယ်စီးပွားရေးလုံနေရင်လည်းပဲဖရားကြောင့်မတက်နိုင်တော့ဘူးမိသားစုအချိန်မပေးနိုင်တော့ဘူးအိမ်တော်ရဲ့ဖောက်ပြမှုတွေဖြစ်လာတယ်ဟိုဖရားသခင်နဲ့ပတ်သက်ပြီးဗရင်ရှင်တွေမတီတော့ဘူးဖရားနဲ့ပတ်သက်ပြီးမေ့လျော့လာတယ်ဇူတွေလည်းရှိလာတယ်ကျမတို့အသက်တာထဲမှာဒါကြောင့်တတိထားဖို့လို့တယ်တခါတည်းမှာစာတန်ကအရန်ကောင်းတဲ့အခွင့်အရေးတွေပုံစံအနေနဲ့လာတတ်တယ်ဒါပေမဲ့အများတမ်းမှာဖရာသခင် principle နဲ့သွားပါဖရာရဲ့ညမနဲ့သွားပါဖရာသခင်ဘယ်တော့မှဣသရေလလူတွေကိုအခြားတစ်ပါးသောအမျိုးနဲ့လက်ထပ်ဖို့ရန်အတွက်ခွင့်မပေးခဲ့ပါဘူးအဲ့လိုပြောလို့ဖရာသခင် racist ဖြစ်တာမဟုတ်ဘူးဖရာသခင်သိတယ်အခြားတစ်ပါးသောလူမျိုးတွေကိုးကွယ်မှုတွေမှားယွင်းတဲ့အတွက်အဲ့ဒီကိုးကွယ်မှုမှားယွင်းခြင်းသူ့ရဲ့နိုင်ငံလေးကိုရောက်လာနိုင်တယ်ဖရာလူတွေကိုဖျက်ဆီးပစ်နိုင်တယ်ဆိုတာကိုဖရာသခင်သိလို့ဖြစ်တယ်အမေအကျမတို့ဖရားရဲ့ principle နဲ့သွားဖို့လိုတယ်စီးပွားရေးပဲလုပ်လို့အိမ်အောင်ပြုတဲ့အရာမှပဲဖြစ်ဖြစ်နော်ကျမတို့ဘာပဲလုပ်လို့ပါဖရားသခင်ရဲ့ညမာနဲ့သွားဖို့လိုတယ်မဟုတ်ဘူးဆိုရင်စာရမဏေကကျမတို့ကိုဖျက်ဆီးဖို့ရန်အတွက်ချောင်းမြောင်းနေသူ့ကိုအခွင့်မပေးမိပါစေနဲ့အာမင်အဲ့ဒီယေဇဗေလဝိညာဉ်ကသူ့ဟာထိန်းချုပ်တဲ့ဝိညာဉ်ဖြစ်တယ်ခုနလည်းကျမပြောတယ်သူ့ဟာ control လုပ်တယ်control ဆိုတဲ့စကားလုံးမှာတော့ကျမတို့အင်္ဂလိပ်လိုဆိုရင် manipulate ဆိုတဲ့စကားလုံးကိုကျမရွေးပြီးတော့သုံးချင်တယ် manipulate ဆိုတာ control လုပ်တာတော့မှန်တယ်ထိန်းချုပ်တာတော့မှန်တယ်ဒါပေမဲ့သူဟာလူတယောက်ရဲ့အားနည်းချက်ကိုအခွင့်ခံယူပြီးတော့ကို့အကျိုးအတွက်ကို့ဖြစ်ချင်တာအတွက်အသုံးချတဲ့ထိန်းချုပ်မှုမျိုးဖြစ်တယ် manipulate ဆိုတဲ့စကားလုံးကအဲ့တော့ယေဇဗေလဝိညာဉ်ရဲ့အဓိကလူတယောက်ကိုတိုက်ခိုက်တဲ့အရာကတော့manipulation ဆိုရဲကိုယ့်ရဲ့အားနည်းချက်ဒါမှမဟုတ်ရင်ကိုယ့်ရဲ့ကြောက်တတ်တဲ့စိတ်အဲ့ဒီအပေါ်မှာအခွင့်ကောင်းယူပြီးတော့သူတို့ရဲ့အကျိုးအတွက်ထိန်းချုပ်လိုက်ခြင်းဖြစ်တယ်အဲ့တော့ယေဇဗေလဝိညာဉ်ရောက်လာတဲ့ခါမှာလူကကိုလှုပ်ချင်တာလှုပ်တာမဟုတ်တော့ကိုယ့်သဘောအတိုင်းလှုပ်တာမဟုတ်တော့ဘဲနဲ့အဲ့ဒီဝိညာဉ်ရဲ့ထိန်းချုပ်မှုရဲ့အောက်မှာရောက်သွားပြီးသူလှုပ်စီခြင်းတဲ့အရာကိုကိုကကြောက်ရွံ့မှုနဲ့လုံမှန်းမသိလုံမိနေတော့တယ်အဲ့တော့ရာယေဇဗေလဝိညာဉ်လွှမ်းမိုးလာတဲ့ခါမှာဖြစ်တဲ့ပုံစံထဲကတစ်မျိုးဖြစ်တယ်။အဲ့တော့ဒီအမျိုးသမီးကဣသရေလနိုင်ငံနဲ့ရောက်လာတဲ့ခါမှာယေဇဗေလကတယောက်ထဲအလုပ်လုပ်လို့မရပါဘူး။အများတန်းမှာသူနဲ့အတူတူတွဲပြီးအလုပ်လုပ်တဲ့ spirit ရှိပါတယ်။အဲ့ဒါကတော့ ahad spirit ဖြစ်တယ်။ okay သူ့ရဲ့ယောက်ျားသူ့ရဲ့ယောက်ျားဣသရေလရှင်မင်း ahad လိုမျိုးလူကိုယေဇဗေလကအများတန်းမှာလိုအပ်တယ်။ ahad ကယေဇဗေလနိုင်ငံနဲ့ရောက်လာတဲ့ခါမှာသူ့ရဲ့မိန်းမရဲ့အလိုနောက်ကိုလိုက်ပြီးတော့အားလုံးသူဟာလှုပ်တယ်ဘလောက်တည်းသူလှုပ်တယ်လဲဆိုရင်ကျမတို့နော်ဓမ္မရံဆိုရင်တတိယဆောင်အခန်းကြီး16အငယ်31ကနေ33မှာကြည့်မြင်ရတယ်အကျမနဲ့အတူခဏလောက်ကြည့်အောင်အငယ်31ကနေ33မှာနေဘဲဤသာရေရောပေါင်ပြုတ်သောဒူးစရိုက်အပြစ်လန်းသောသာလိုက်နေတာမညာအပြစ်ရောက်မည်ဟုထင်မှတ်လျက်ဇီးရုံမင်းကြီးအေတာဘာလသမီးယေဇဗေလနှင့်စုံဖက်၍ဘာလဖျားကိုဝတ်ပြုတ်ကိုးကွယ်၏ရှမာရိမြို့တွင်ဘာလဖျားဤဗိမ္မာန်၌ဘာလဖျားအဖို့ရစ်ပလင်တီအာရှရပင်ကိုလည်းပြုစု၍မိမိရှေ့မှဖြစ်ဖူးသောဣသရေလရှင်ပြင်အပေါင်းတို့ထက်ဣသရေလအမျိုးဤဖျားခင်သာရဖျားဤအမျက်တော်ကိုနှိုးဆော်ခြင်းကတာ၍ပြု၏ကြည်ပါအာဟဲ့ရဲ့ခင်မှာရှေ့မှဖြစ်ခဲ့ဘူးတဲ့ရှင်ပြင်နေစိုးသွန်းတဲ့ရှင်ပြင်နေရှိပါတယ်ဒါပေမဲ့အဲ့ဒီလူတွေအားလုံးထက်အာဟက်ပြုတဲ့အမှုကတာ၍ဖျားရှင်မှာစိုးတယ်မာယွန်းနဲ့ကိုးကွယ်မှုရှိသမျှအားလုံးနိုင်ငံတွေကိုရောက်လာတယ်ဘာလဖျားတွေရောအာရှရဖျားတွေရောအားလုံးဒီဖျားတွေအားလုံးကိုသူ့ရဲ့နိုင်ငံထဲမှာတွင်းတယ်ဗိမာန်နေစောက်တယ်ကြောင်းနေစောက်တယ်ကိုးကွယ်မှုမာယွန်းနဲ့အရာတွေကိုကိုယ့်ရဲ့နိုင်ငံနဲ့ဣသရေလနိုင်ငံသာရဖျားရဲ့လူမျိုးနဲ့သူဟာမိတ်ဆက်ပေးတဲ့လူဖြစ်လာယေဇဗေလကအာဟက်ကို
control လုပ်လိုက်တာဖြစ်တယ်အာဟတ်ကိုထိန်းချုပ်လိုက်တယ်အာဟတ်ကိုသူ့လှုပ်စေခြင်းနဲ့အရာကိုမလှုပ်ဘဲနဲ့မနေအောင်ထိန်းချုပ်ပြီးတော့ခိုင်းစေခြင်းဖြစ်တယ်အဲ့တော့ယေဇဗေလဝိညာဉ်ကအမြဲတမ်းမှာကျွန်မခုနကပြောသလိုပဲကောင်းတဲ့ပုံစံနဲ့ရောက်လာတယ်ဟုတ်လားဥမာအာဟတ်စီကိုဆိုသူ့ရဲ့ချစ်ဇနီးအနေနဲ့ရောက်လာတယ်တကယ်တော့သူ့အရန်ချစ်လွန်းလို့တော့မဟုတ်သူ့ရဲ့နောက်ကွယ်မှာ plan ရှိတယ်ကျွန်မရဲ့တက်တာမှာလည်းဒီယေဇဗေလဝိညာဉ်နဲ့ကျွန်မတိုက်ခိုက်တဲ့အရာတွေကျွန်မတက်တာမှာကြုံရဘူးတယ်အဲ့တော့ကျွန်မကိုကျွန်မအမှုတော်စဆောင်တဲ့အချိန်မှာအာကျွန်မကိုကူညီပေးမယ်ဆိုရဲအမျိုးသမီးတယောက်ပေါ်လာတယ်သူကအမှုတော်ထဲမှာဟာနေလို့တဲ့အရာတွေကတော့ဖျားခိုင်းတယ်လို့ခံစားရတယ်ငါမင်းကိုကူညီပေးမယ်ကျွန်မခုနပြောသလိုပဲကောင်းတဲ့အနေနဲ့ပဲရောက်လာတတ်တယ် okay အဲ့ဒါကူညီပေးမယ်ဆိုတော့အော်ကျွန်မလည်းဒါဖျားပို့ပေးတယ်လို့ပဲကိုယ်လည်းခံစားရတာပေါ့နော်ဒါပေမဲ့ तू ကတဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုတော့ကျမကို तू လှုပ်ချင်တဲ့အရာတွေကို control လုပ်လာတယ် तू လှုပ်ချင်တဲ့အရာတွေကိုကျမချပြတယ်ကျမမလှုပ်ရင်မလုတ်တဲ့အတွက်ကြောင့်ဘာတွေဖြစ်လာတယ်ဆိုပြီးတော့ကျမအမြဲတမ်းမှချိန်ချောက်တယ်။နင်ငါပြောတဲ့အတိုင်းမှမလုတ်တာမလုတ်လို့ဒါဖြစ်လာတာလေ။နင်ငါအကြံဉာဏ်ပေးတဲ့ဟောင်းမှမလိုက်နာတာမလုတ်တဲ့ကြောင့်ဒါဖြစ်လာတာလေ။ပြီးကျမရဲ့အမှားတွေကိုကျမကသူပြောတဲ့အတိုင်းမလုတ်လို့အားနေချက်နေနေဖြစ်သွားတယ်ဟုတ်လားအခက်ခဲဖြစ်သွားတယ်ဆိုရင်သူကဘာလုပ်လို့ရှိတယ်လဲဆိုလို့ရှိရင်အခြားလူတွေကိုပြန်လိုက်ပြောတယ်။အဲ့ဒီဖြစ်သွားတဲ့အရာငါပြောသားပဲသူ့ကိုဒီလိုလုပ်ဖို့အတွက်ဒါပေမဲ့ तू ကငါပြောတာနားမထောင်ဘူးအဲ့ဒီအတွက်ကြောင့်ငါသူ့ကိုဟိုသူ့ရဲ့အားနေချက်ကတော့ဒါခွင့်လွှတ်စရာမကောင်းဘူးစသဖြင့်လူတွေကို तू ကလိုက်ပြောတယ်ကျမရဲ့အားနေချက်အဲ့ကျမရောက်ခါစားကတော့ကျမစီကို तू ကခင်မင်းနဲ့လူတယောက်အနေနဲ့ရောက်လာတယ်ကိုညီပေးဖို့ဆိုတဲ့လူတယောက်အနေနဲ့ရောက်လာဒါပေမဲ့ကျမတိလာတဲ့အရာ तू ကျမကို control လုပ် तू ကျမကိုချင်းချောက်တယ်ဒီနည်းအဖြစ်ပြောရမယ်ဆိုရင်ကျမကလည်းအဲ့ဒီအမှုတော်ဆက်ဆောင်ခါစားအချိန်မှာကျမအသက် 16 နှစ်ပဲရှိသေးတယ်လူငယ်တယောက်ပဲဖြစ်တဲ့အခါမှာသူတို့လူကြီးတွေတယောက်ကကိုယ့်ကိုပြောတဲ့အခါမှာကိုလည်းနည်းနည်းတော့တွေးဝေတာပေါ့နော်ကြောက်လေကြောက်တယ်ဟာ तू ပြောတဲ့အတိုင်းမလုပ်လို့ပဲငါဒီလိုမျိုးကြုံရတာလားဒါပေမဲ့ तू ကနိုင်ငံခြားသားဖြစ်တယ်ပြောရမယ်ဆိုလို့ရှိရင်ကျမတို့မြန်မာတွေရဲ့ကျွန်တော်ခါချော် तू နားမလဲဘူး तू ဖြစ်စေချင်တဲ့အရာကိုပဲကျမတို့ तू ကကြံဉျံပေးဖိအားပေးလုပ်ဖို့ရန်အတွက်ပြောလုပ်နေတာဖြစ်တယ်တကယ် reality မှာ तू ပြောတဲ့အတိုင်းလုပ်မယ်ဆိုရင်အဆင်မပြေဘူးဆိုတာကျမကောင်းကောင်းသိတယ်ဒါပေမဲ့ကျမတို့ तू ကအဲ့ဒီလိုမျိုးဖိအားတောက်လျှောက်ပေးတယ်အဲ့ကျမအထဲထဲမှာလေဟာမပြိုတော့ तू ਨੇ အတူတူကလေမလုပ်ရင်လည်းမရတဲ့အချိန်တွေဖြစ်လာဘာဖြစ်လို့လဲဆို तू အများကြီးကျမကိုခန္ဓာတွေတော်တော်များများမှာ तू ကူညီပေးနေတာဆိုတော့အ तू ਨੇ မလုပ်ရင်လည်းကျမမဖြစ်တစ်ဖက်မှာကျမ तू ਨੇ လုပ်ရင်လည်းကျမအရင်စိတ်ပင်ပန်းလာကျမမပြောတော့ဘူး तू ပြောတာကိုမလုပ်ရင်လည်းအများနဲ့ neck လုံနေအနောက်ကနေပြီးတော့ဘာလို့မလုပ်တာလဲဒီလိုမျိုးလုပ်ရမှာဆိုပြီးတော့ကိုယ့်ကိုအများနဲ့နောက်ကနေပြီးတော့ဖိအားပေးနေအဲ့တော့ကျမကဘာဖြစ်လာလဲဆိုတော့အမှုတော်ထဲကနေတော့မှနားကျင်စိတ်ဖြစ်လာကျမငိုပဲငိုနေရအပတ်စဉ်တိုင်းအပတ်စဉ်တိုင်းမှာတော့ကျမဖျားချောင်း service တွေလုပ်ပြီးပြန်လာလို့ရှိရင်ကျမငိုပဲငိုရဘာဖြစ်လို့လဲဆိုတော့ဒီယေဇဗေလဝိညာဉ်ကကျမကိုတိုက်ခိုက်နေလို့ဖြစ်တယ်။အဲ့ဒီလူကတော့မဟုတ်ဘူး။ Okay? အဲ့ဒီလူကမဟုတ်ပေမဲ့သူ့ရဲ့နောက်ကနေပြီးတော့ကြိုးကင်နေဝိညာဉ်။သူ့ရဲ့အာဟတ်လိုမျိုးပေါ့။လူကအသုံးတော်ခံရတယ်။ယေဇဗေလဝိညာဉ်ကသူ့ကိုအသုံးပြုပြီးတော့လူတွေကိုတိုက်ခိုက်တာဖြစ်တယ်။အဲ့ကျမသိတယ်ဒီအရာကတော့ဒါတာမန်အရာပဲမဟုတ်ဘူး။ဒါကဝိညာဉ်ရေးအရာဖြစ်တယ်ဆိုတော့ကျမသဘောပေါက်တယ်။အဲ့တော့အဲ့တော့ငါတို့ကျမယေဇဗေလဝိညာဉ်မန်းတော့မသိဘူးပေါ့နော်ဒါပေမဲ့နောက်ပိုင်းမှာကျမဒီယေဇဗေလဝိညာဉ်ကြောင့်လေ့လာတဲ့ခါမှာအော်ငါ့ကိုတိုက်ခိုက်ခဲ့တာယေဇဗေလဝိညာဉ်ကိုဆိုတော့ကျမကောင်းကောင်းပြန်ပြီးတော့နားလေလာတာဖြစ်တယ်အဲ့တော့ညီကောင်မောင်မတို့ယေဇဗေလဝိညာဉ်ကအဲ့ဒီလိုမျိုးဖြစ်တယ်လူတယောက်ကို तू လှုပ်စေခြင်းနဲ့အရာ तू ဖြစ်ခြင်းနဲ့အရာကိုထိန်းချုပ်ဖို့ရန်အတွက်ကြိုးစားတယ်တဲ့အဲ့ဒီဝိညာဉ်အောက်မှာနေလို့ရှိရင်လေတင်သိတယ်တစုံတစ်ခုကငါ့ကိုထိန်းချုပ်ထားတယ်ဆိုတဲ့အရာကိုတင်သိတယ်ဒါမလို့ချင်ပေမဲ့လည်းလုံနေရတယ်ကြောင်ယူမှုကြောင့် okay ကျမတို့လည်းတစ်ခါတလေမှာကျမတို့ရဲ့မိဘတွေထိန်းချုပ်မှုတွေရှိပါတယ်ဝိညာဉ်ခေါင်းဆောင်တွေထိန်းချုပ်မှုတွေရှိပါတယ်ကျမတို့ကလွတ်ထွက်နေတဲ့လူတွေတော့ဖြစ်လို့မရဟုတ်လားကျမတို့ကိုထိန်းချုပ်ပေးတဲ့မိသားစုဝင်တွေကျမတို့ရဲ့ဝိညာဉ်ခေါင်းဆောင်တွေခရီးယာညီကိုမောင်နှမတွေအချင်းချင်းကကျမတို့ကို control လုပ်ပေးတယ်လမ်းမလွဲသွားအောင်လို့နော်ကျမတို့ကိုဒါလုပ်ပါဆိုပြီးတော့လမ်းပြပေးတယ်နာခံမှုဆိုတော့အသက်တာမှာလည်းကျမတို့ကရှောက်လန်းမှုလို့ရတယ်ဘာမှနားမထောင်မင်းနဲ့ freedom ဆိုပြီးကိုလို့ချင်တာလုပ်လို့တော့မရတယ်ဒါပေမဲ့ယေဇဗေလဝိညာဉ်နဲ့ဒီဖ
ဖျားသခင်ရဲ့နာခံခြင်းနဲ့ကြွားချတဲ့အရာကဘာလဲဆိုတော့ယေဇဗေလဝိညာဉ်ကလေတဲ့ကိုအမြဲတမ်းမှာကြောက်ညွန့်စိတ်နဲ့နားထောင်နေတာဖြစ်တယ်။ Okay ကျွန်တော်တို့ဖျားသခင်ရဲ့ဝိညာဉ်ကတော့ချစ်ချင်းမြတ်တာနဲ့နာခံစီတာဖြစ်တယ်။နားလည်မလားမသိကြွားချမှုရှိတယ်ယေဇဗေလဝိညာဉ်ရဲ့စကားကိုတဲ့နားထောင်ရတဲ့အခါမှာချစ်လို့နားထောင်တာမဟုတ်အထဲထဲမှာပျော်ရွှင်ခြင်းနဲ့ငြိမ်သက်ခြင်းနဲ့နားထောင်တာမဟုတ်အထဲထဲမှာကြောက်ရွံ့လို့ဒါမလွတ်ဘူးဆိုလို့ရှိရင်ပြည်တနာအကြီးကြီးတစ်ခုခုတော့တတ်တော်မယ်ဆိုတဲ့စိတ်နဲ့နားထောင်ရတာဖြစ်တယ်ငါဒါကိုမလွတ်ဘူးဆိုရင်သူငါ့ကိုပြည်တနာရှာတော့မယ်ငါဒါကိုမလွတ်ဘူးဆိုရင်ယန်သူကငါ့ကိုနှိပ်စက်တော့မယ်ဆိုတဲ့ကြောက်ရွံ့စိတ်နဲ့သွားလာရဖခင်ကျွန်တော်တို့ကြောက်ရွံ့ခြင်းနဲ့မသွားစေချင်။အာမင်။ဖခင်ကျွန်တော်တို့ကိုချစ်တဲ့သောစိတ်၊တကောပါသောစိတ်ကိုရှင်းလင်းသောစိတ်ကိုပေးတဲ့ဖခင်ဖြစ်တယ်။အာမင်။အဲ့တော့ကျွန်တော်တို့ဒီကြောက်ရွံ့တဲ့စိတ်နဲ့သွားလာနေပြီဆိုခရဲပဲတိဖို့လိုအပ်တယ်။သင်္မာတွေကိုကြောက်နေရတယ်။ဒါယေဇဗေလဝိညာဉ်တိုက်ခိုက်မှုဖြစ်နိုင်တယ်။သင်မလုတ်ခြင်းမဲနဲ့လုတ်နေရတယ်။ကြောက်ရွံ့ခြင်းကြောင့်သင်မလုတ်ခြင်းတဲ့အရာတွေသင်ရဲ့အထဲထဲမှာဖခင်နေနှုတ်ဘတော်နဲ့ဆန့်ကျင်လို့ခံစားရတဲ့ order bus တိတ်သေးမှတင်သိတယ်ဒါဖျားခင်စီကလာတာမဟုတ်ဒါမဲ့လေဟာမလို့ဘူးဆိုရင်ငါဒီလမ်းကိုမလိုက်ဘူးဆိုရင်ငါ့ကိုတစုံတယောက်ကစိတ်ဆိုးလိမ့်မယ်အေးစီတီလားကျမအချို့လူငယ်တွေကျမမြင်ဘူးတယ်တမီးစားလာတော့ငါတော့ချစ်တယ်ဆိုရင်ချစ်သူအနေနဲ့လာတာပဲဒါမဲ့ယေဇဗေလဝိညာဉ်နဲ့အချို့သောချစ်သူတွေကလွှမ်းမိုးလာတဲ့သူတွေရှိတယ်။ manipulate လုပ်တယ်။ထိမ့်ချုပ်တယ်။ဝမ်မလို့ရ၊ဒီရမလို့ရဘူး။ဒီလိုလုပ်လို့ရှင်မင်းကဘယ်လိုလုပ်မလဲ။ဆိုတော့ချိန်ချောက်မှုတွေနဲ့သွားလာတယ်။မိတ်ဆွေ၊ तू အသိဉာဏ်ချစ်သူဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့တေချာတော့ तू ဟာယေဇဗေလဝိညာဉ်နဲ့တင့်ကိုထိမ့်ချုပ်ဖို့ရန်အတွက်ကြိုးစားနေတာဖြစ်တယ်။ sorry ပါ။ okay အချို့သောလူတွေဒါယုံကြည်မှယုံလိမ့်မယ်။ဒါပေမဲ့မိတ်ဆွေသိလား။ချစ်ချင်းမြတ်တာကြောင့်ပြောတာမဟုတ်ဘဲနဲ့တင့်ကိုချင်းချောက်ပြီးကြောက်ရွံ့စီပြီးလှုပ်ဆောင်တဲ့အရာကအဲ့ဒီဝိညာဉ်ဟာမမှန်ဘူးဖြစ်တယ်။ကျမတို့ကဘယ်သူ့ကိုမှချင်းချောက်ပြီးတော့အတင်းလှုပ်ခိုင်းလို့မရ။မေတ္တာနဲ့ပဲကျမတို့ဟာအချင်းချင်းကိုဟုတ်တယ်တင်တစုံတယောက်ကိုကောင်းစေချင်လို့ပြောတဲ့အခါမှာတော့မှချင်းချောက်ပြီးကျမတို့ပြောလို့မရဘူးဖြစ်တယ်။မေတ္တာနဲ့ကျမတို့ပြောရမယ်။အာမင်။အဲ့ရေဇဗေလဝိညာဉ်နဲ့တိုက်ခိုက်တဲ့အရာကကျမခုနကပြောသလိုအမှုတော်ထဲမှာပဲရှိရမဟုတ်ဘူး။တင်ရဲ့ချစ်ချင်းမြတ်တာရှိရကျွန်တော်ချစ်သူချင်းကြားထဲမှာတော့လကောင်းအိမ်ထောင်ဘက်နဲ့တင်းနဲ့ကြားထဲမှာတော့လကောင်းဓမ္မမဟုတ်ရင်လည်းကျွန်တော်တို့ခရိယန်ညီကိုမောင်နှမချင်းတွေကြားထဲမှာတော့လကောင်းအမှုတော်ဆောင်အထေအချင်းချင်းကြားထဲမှာတော့လကောင်းချို့လူတွေလည်းတင်းအုပ်စရာတင်းအုပ်စရာကအသင်းသားကို control လုပ်ချင်တာလည်းဖြစ်ကောင်းဖြစ်နိုင်တယ် okay ဓမ္မမဟုတ်ရင်လည်းအတင်းသားတယောက်ယောက်ကတင်းဟုတ်စရာပြန်ပြီး control လုပ်ချင်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်အမှုတော်ဆောင်တယောက်ယောက်ကတင်းဟုတ်စရာပြန်ပြီး control လုပ်ချင်တာဖြစ်ကောင်းဖြစ်နိုင်ခုနကတော့ကျွန်မပြောသလိုပေါ့ကျွန်မတက်တာမှာကျွန်မတွေ့ကြုံရတဲ့အရာဖြစ်တယ်အဲ့ကျွန်မတို့ဒီဝိညာဉ်ကကျွန်မတို့အားလုံးကိုတိုက်ခိုက်နိုင်တယ်ဆိုတာကိုသတိထားစေချင်တယ် okay ကျွန်မတို့ကပညာမဲ့စွာနဲ့သွားလို့မရဒီဝိညာဉ်ကိုတိုက်ခိုက်တဲ့အခါမှာအော်ဒီလိုပုံစံနဲ့လာတယ်ဆိုတာကိုနားလည်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်အဲ့တော့ယေဇဗေလဝိညာဉ်ကကြောက်ရွံ့ခြင်းကိုအခြေခံပြီးတော့ထိန်းချုပ်တယ်။ယေဇဗေလဝိညာဉ်ကတဲ့အတွက်လိုလားတဲ့အတွက်ကြောင့်တစုံတစ်ခုကိုလုတ်ခိုင်းတာမဟုတ်ဘဲနဲ့သူ့အတွက်အကျိုးရှိဖို့ရန်အတွက်တင့်ကိုထိန်းချုပ်ပြီးကြောက်ရွံ့စေပြီးတော့လုတ်ခိုင်းတာဖြစ်တယ်။အတင်ကအဲ့ဒီဇကားကိုကြောက်ရွံ့မှုကြောင့်လုတ်လေးလေးနားထောင်လေးလေးသူကပို့ပို့ပြီးတော့တကိုးကြီးလာလေးလေးပဲနောက်ဆုံးမှသူကြိုက်တယ်လို့ခြေလှယ်တော့တာဖြစ်တယ်။ Okay တင်ဘာဖြစ်လာလဲဆိုperfect လေးလိုပဲเนาะဒီရုပ်သေးရုပ်လိုပဲသူ့ရဲ့ကြိုးဆွဲတဲ့အရာတိုင်းမှာကရတဲ့သူဖြစ်လာတယ်ပြောခြင်းမပြောလိမ့်မယ်သင်အထဲမှာအသင်ရဲ့အော်တပတဲ့မှာဖျားပြိုးတယ်လို့ခံစားခြင်းမခံစားလိမ့်မယ်ဒါပေမဲ့သင်လုံရတော့တယ်ဘာကြောင့်အဲကြောက်ရွံ့မှုကိုသင်ကလွှမ်းမိုးမှုပေးလိုက်တဲ့အတွက်ကြောင့်ဖြစ်တယ်အဲ့တော့ဒီ spirit ဒီအလွန်ကောင်းပါတဲ့ spirit ဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုရင်လွယ်လွယ်နဲ့တော့လက်လွတ်မှာမဟုတ်ဘူးသူကနောက်ဆုံးချိန်ထိမရမချင်းတိုက်ခိုက်နေမဲ့ spirit မျိုးဖြစ်တယ် okay အဲ့တော့ခေါင်းမာတဲ့ spirit ဖြစ်တယ်သူလိုချင်တာဆိုရင်မရရတဲ့နီးလန်းနဲ့ဘလောက်ပင်မတရားပါစေဘလောက်ပင်စိုးရုပ်ပါစေရအောင်ယူတတ်တဲ့ spirit မျိုးဖြစ်တယ်ဆိုတော့ကျမတို့မြင်ရတယ်အလွန်ခက်ထန်တဲ့အလွန်မာနကြီးတဲ့ spirit မျိုးဖြစ်တယ်အော်စရာကောင်းတယ်အလွန်လည်းပဲ insecure ဖြစ်တယ်ကိုယ့်ကိုယ်ဘယ်သူလဲဆိုစိတ်ချမှုမရှိဘူးသူများရဲ့
a quen anna a poma. Tia mowin call you beetle a low loaded spirit mupede. Kunara, Jama, decade spirit of mubo. Dua, Jama, a quen anna, Jama, then Osia pede, Jama, Pia can detorio and entire, Palumio quay camels or Pia can Jamao. Can't at her up today. The Mitchum, a genuine belo yard, Lu G, a large margate, winning parking, a gowns only, a thin or your elders, a jum, a genuine belo yard. The met to got any position, my shire do maho. To got any near my shire do mahobu. You met Jamal, Cooney, Bailey, Ludia, Pede, Ramitua. Jamal to the gown, not hung season. To pure it, I along with Lucy Chen. Jiba, the winning are my yuna pede. Illegal authority. So, ye a quaint anam, hope in it. Do me a quaint anago, call you beetle, a little chin up here. Nalim lamdi, Venomajum Rudi, go piak and beat a quaint anna ballets or dibu lure. Me ba down in a thin quaint anna ballets or dibu lure. And then all gowns down in a thin quaint anna ballets or dibu lure. Payaye tada me de out and in a thin a quaint anna ballets or thin dibu yander lure. Yendu go thin a quaint anna, call you quim bebane. Yendu go thing a quaint anna ma lie out beer. A little quim a beba le. A yezabilaga. No, tomorrow to palo leso ye, tomorrow to mayas way, tatias on. Can you nasetema? Can you nasetema? De aheming a. Me to cool to a lojane. Na bo sore. Lu ye, me go to a lojane. Ahaka it rela nangema. Me and Yazon think by nine, Katie, Shimby and Day up today. But Tama Uzo, me and Yazon day by nine, Naga, Sholomo. Sholomo, the Ethri Ladiat, the mind, the Shama. Nine and Yazon, me and Yazon would think by nine, Katie, Shimby and Pide. Dawi Mohobu, Sholomo, Pid and Lamette. Lament Nigga, Badulis or I have it. Dawi got Namato. Chichiba, I hacka, time did it. Nya yo tu tai pwe win pyo no tain pai nai ne no tai ji de ya tharu ye nai ngan go no let myaw shong pe pyo at nan ne a de lo myo aung pwe de khan ya de shin pyin tyaw phit de a de mo takha de le ma lu tyaw ka tu ye long ngan ni ma tu aung myin ni dai tu ye win yin ye atat da ma aung myin na ma hou phu phit de a de jo ma ru na le bo lu de a de a hak ka a pye ma ji mai so yin tu ha aung myin mu de a myai shi ye khat da ka tu ye nan no be ga mye kwat go tu ga lo chin de Nabo, so they lure by name ye. Pitching on Nabo Gallet, two ye bow babies, yanny bro to Kayare. Zwitchem, today at Raja, two am a beachem. Shimmying by name ye, maho, that two ye, bows and bums and me party, poor party, carry a pine carry, me pit. A dumb a beach and a kama, I had got to la down and out the meal be a poor man up his shimmying down and along a beach. I mean, Nabo Gajar alone moved that two ye, poor boy by name ye pit at the dumb a Tapi me, ini lo pide kama. Aha kat tu paman melaku, tu imbian lare, ni nama ini, tu asam sabu, sahaja pemono, tu alam yang ni de. Tapi me, ini aku Yesvila ni ni kah balu le suye. No cuma rokan, akan yang konekan ni setau maji mesu cuma rumyan de. Kemu Yesvila ga, koro di, itri lan nanganu asoya ramu di mahulo. Tha yu shunlan do sini saro koba, cuma di Yesvila niuda. Nabo is a bit uyengu sepa mi hu so di dai. Ahem me a quinnet sa ye yue da zay don ni kep bi ma. Nabo ni ya miyo nai tu ni atu ni do atta ji du ni mu ma miya tan do bi lai li. Okay, di ma ji ba. Shinbi yun biore lo jane nye go pe me. Dami me mette yare ni le ne tu sa bi lo lo de. Yizabila, belu lo le zoro. Shinbi yun ye. A quin is a ye illegal authority pide. Do ye a quin anam ho? Do ye niam ho? Do lo yame alone a ho? Dame shimbi in the mene, shimbi in lo kaina, so bure. A quin anago. Do you be lo lode? Sa ye, ba ye be a puila lezo. Sacha munga, a sasha we a chingo jujo ye. Nabo go lumia shima, miao tajalo. A sara mashang kind like did it, melee, meti, when ye do the ave she the lulube. Miss Dila. Yezabela winning a religious the abjade. Bada ye yensane. La lai lushin to ga. Oh, my you yesan. Hala, Bama bada machine pumps and him a ho woo. Ah, a yang o no name cha. Ah, a yang o bada yesan it pumps and munel added. Pay the king and not to us around you.
ဖျားအတွက်ဆိုတော့နာမည်ကိုအသုံးပြုပြီးတော့လာတတ်တယ်โอเคတတိထားပါဖျားဖျားပါဇက်ကပြောနေတဲ့လူတိုင်းကဖျားတကယ်တကယ်ကြောက်တာမဟုတ်ဘူးဖြစ်တယ်โอเคအဲ့တော့ယေဇဗေလောက်ကြည့်ပါအစာရှောင်ခိုင်းနေတဲ့လူတွေကိုအစာရှောင်ရခြင်းကိုကြွေးကြော်၍နာဖို့ကိုလူများရှေ့မှာမြောက်ထားကြလို့တဘောကပါလေနာဖို့ကိုတတ်ခိုင်းတာနာဖို့ကိုတတ်ဖို့ရန်အတွက်သူက movement တွေကိုစာရေးပြီးတော့ပြောလိုက်တာသူရှင်မှာအရမလူမျိုးကိုထားပြီးတင်းဒီဖျားသခင်နဲ့ရှင်ဘီယံကိုစွန့်ပယ်ပြီးဟိုတက်သေးခံပါလေးစေဟောကြည့်ပြောရမယ်ဆိုလို့ရှင်အရမလူနှစ်ယောက်ကိုငားတယ်အရမလူဆိုတော့ကျွန်မပြီးခဲ့တဲ့အပတ်ကအင်္ဂါနေ့မှာကျွန်မပြောသွားတယ်ဘေလာလဝိညာဉ်နဲ့အလုံးလုံးတဲ့သူတွေဖြစ်တယ်အရမလူသူတို့ကတရားမျှတမှုမရှိဘူးသူတို့ကမှားတဲ့တက်သေးကိုခံနေသူတွေဖြစ်တယ်အဲ့တော့အဲ့အရမလူနှစ်ယောက်ကိုနာဘုတ်ကိုဆွဆွဲပြီးတော့မှားရွေးတဲ့တက်သေးကိုခံခိုင်းပြီးတော့နာဘုတ်ကိုတဖို့ရန်တော့လို့တယ်။အိုးဘလောက်ထီတောင်မှကြမ်းကြုတ်တဲ့အကြံလဲ။အဲ့ဒီစာကိုပေါ်တင်ကြီးနော်ပေါ်တင်ဒီလောက်ကြမ်းကြုတ်တဲ့အကြံကိုဟိုမှာရှိတဲ့ movement တွေကိုပေးတယ်။တကယ်တော့သင်သားတွေအဲ့ဒီ movement ဖြစ်တယ်ဆိုသင်လန့်သွားမှာဟမ်ငါ့ကိုမကောင်းတဲ့အလုပ်တွေလုပ်ခိုင်းနေဟုတ်လား။အပြစ်မဲ့တဲ့လူတယောက်ကိုဆွဆွဲပြီးတော့တတ်ခိုင်းနေဟုတ်လား။အမေတိလာမေးဆွေယေဇဗေလာဘလောက်တိသူ့စကားအောင်လဲဆိုရင်လေအဲ့ဒီ movement တွေအားလုံးကလေကြောက်ပြီးတော့သူပြောတဲ့အတိုင်းလုပ်ရယေဇဗေလာဝိညာဉ်ကအဲ့လိုမျိုးဖြစ်တယ်တင်မလုတ်ချင်ရင်လဲမလုတ်ဖဲနဲ့နေလို့မရတင်ကိုချင်းချောက်တယ်လုတ်ကိုလုတ်ရမယ်ဆိုတဲ့စကားမျိုးပြောတယ်မတရားမှန်းသိတယ်ဒါမဲ့လုတ်ရမယ်အဲ့လိုမျိုးသူလုတ်ခိုင်းတယ်ယေဇဗေလာပေးလိုက်တော့စာလိုက်ပါတိတိုင်းနာဘုတ်နေတော့မြို့သားအသက်ကြီးသူနဲ့ movement တို့သည်ပြုတ်လျက်အစာရှောင်ခြင်းကိုကြွေးကြော်၍နာဘုတ်ကိုလူများရှေ့မှာမြှောက်ထားကြ၏အဓမ္မလူနှစ်ယောက်သည်လာ၍သူတို့ရှေ့မှာပင်ထိုင်လျက်နာဘုတ်သည်ဖျားသခင်နှင့်ရှင်ပြန်ကိုစွန့်ပယ်၍ဖျားသခင်နာမကိုတော့အသုံးပြုလိုက်သေးတယ်ကြည့်ပါဦးယေဇဗေလဝိညာဉ်ဖျားရဲ့နာမနဲ့အသုံးပြုပြီးတော့သူ့ရဲ့အလိုဆန္ဒကိုပြည့်စုံဖို့ရန်အတွက်လုပ်တာဖြစ်တယ်စွန့်ပယ်၍လူများရှေ့တွင်နာဘုတ်တစ်ဖက်၌တက်သေးခံကြလျက်နာဘုတ်ကိုမြို့ပြင်သို့ထုတ်၍တေးအောင်ကြောက်ခဲနှင့်ပြစ်ကြ၏ illegal authority ခိုးယူပြီးတော့လှုပ်ဆောင်တယ်သူကိုယ်သူရှင်ဘီရဲ့နေရာမှာဝင်ယူပြီးတော့ဒီကြမ်းကြုတ်တဲ့စာကိုရေးတယ်လူတွေမလုတ်ချင်ရင်မရအောင်ချိန်ချောက်တဲ့စာကိုရေးတယ်အဲ့ဒီသင်ဘုရားမှာချိန်ချောက်ခြင်းတွေခံနေရလားမတရားတဲ့အရာတွေကိုလုတ်ဖို့ရန်အတွက်သင်ကိုဘယ်သူတွေကချိန်ချောက်နေလဲသင်ရဲ့ချစ်သူကလားသင်ရဲ့ကောင်းဆောင်နေရာမှာရှိတဲ့လူတယောက်ယောက်ကလားတင်အရန်ခင်တဲ့တငယ်ချင်းကလားတင့်ကိုကူညီပေးမှာမယ်ဆိုတဲ့လူတွေကလားဒါမှမဟုတ်တင်ကိုယ်တိုင်ရောအဲ့လိုမျိုးလုပ်နေမိလားလူတွေကိုလူတယောက်ကိုထိန်းချုပ်ဖို့ရန်အတွက်ကြောက်ရွံ့အောင်လုပ်ပြီးတော့ကြိုးကင်ဖို့ရန်အတွက်စဉ်းစားနေလားမိတ်ဆွေအဲ့ဒီ spirit ဟာဘုရားသခင်စီကနေလာတဲ့ spirit မျိုးမဟုတ်ဘူးဖြစ်တယ်ဒီဝိညာဉ်ဟာယန္တူရဲ့မှောင်မိုက်ထံကနေလာတဲ့စိုးသွမ်းတဲ့ဝိညာဉ်ဖြစ်တယ်အဲ့ဒီဝိညာဉ်မျိုးကိုကျမတို့ရှောင်ရမယ်။အဲ့ဒီဝိညာဉ်မျိုးကိုကျမတို့အသက်တာထဲမှာနေရာမပေးမိဘူးလို့ရတယ်။ကျမတို့ကိုယ်တိုင်အဲ့ဒီဝိညာဉ်မျိုးနဲ့အလုံးမလုံးဖို့လို့ရတယ်။အဲ့ဒီဝိညာဉ်မျိုးနဲ့တင့်ကိုကြိုးကင်မှုကြိုးစားလာရင်လဲကျုံးလန်နိုင်မှုရန်အတွက်လို့ရတယ်။ကျိုးလူတွေတင့်အုပ်ဆရာမဟုတ်ဘူး။ဒါပေမဲ့အတင်းတင့်အုပ်ဆရာကဲ့သို့ဆုံးဖြတ်ချက်တွေချခြင်းလဲ။အချို့လူတွေဆဲလ်လီဒါမဟုတ်ဘူး။ဒါပေမဲ့ဆဲလ်လီဒါကဲ့သို့ဆုံးဖြတ်ချက်တွေချခြင်းလဲ။ဆဲလ်လီဒါကဲ့သို့လူတွေကိုတွေ့နော်သူခိုးယူဖို့ရန်အတွက်သွေးဆောင်ဖို့ရန်အတွက်ကြိုးစားတယ်အဲ့ဒီຢာတွေဟာဒါဟာယေဇဗေလဝိညာဉ်ရဲ့အလုံးလုံးမှုတွေဖြစ်တယ်ကျွန်မတို့ကြည့်ပါယေဇဗေလကအပြစ်မဲ့တဲ့နာဘုတ်ကိုတတ်ပြစ်တယ်တကယ်လို့နာဘုတ်ကဘာမှအပြစ်မရှိပါဘူးသူ့မြေသူ့ပိုင်တဲ့အရာသူ့ကာကွယ်ဖို့သူ့မှာတာဝန်ရှိတယ်သူမပေးခြင်းရင်မပေးလို့ရတယ်ဒါမဲ့အပြစ်မဲ့တဲ့လူတယောက်ကိုတတ်ဖို့ရန်အတွက်ယေဇဗေလဝိညာဉ်ဟာဘယ်တော့မှဝင်မလေးဘူးအတိဖို့ကယေဇဗေလဝိညာဉ်ကဘယ်တော့မှ fair မဖြစ်ဘူးယေဇဗေလဝိညာဉ်ရှိတဲ့လူနဲ့ကျမတို့သွားပေါင်းလို့မရယေဇဗေလဝိညာဉ်ရှိတဲ့လူကိုမျက်မျက်တက်တက်လုပ်ဖို့ရန်အတွက်သင်ဘယ်တော့မှညှော်လင့်လို့မရကျမတို့ဒီခေတ်ကြီးမှာဆိုအယူတယောက်ကလူတက်လို့ရှိရင်အဲ့ဒါအမှုမမြောက်ဘူးဆိုပြီးတော့ပြောလေးရှိကြတယ်ဘာကြောင့်မလို့လဲဆိုတော့ तू ကဥပဒေတွေပါနားမလည်ဖြစ်တယ် तू ကအုံနောက်ပြက်နေတဲ့အတွက်ကြောင့်အဲ तू က तू ကအခြားလူတွေလိုမျိုးထောင်မကြောက် तू ကအယူထောင်ဆိုရဲဟုတ်လားသူတို့အယူတွေကုပေးတဲ့နေရာမျိုးမှာသူတို့ကိုထားရတယ်ဒီလိုပဲယေဇဗေလဝိညာဉ်ကလည်းပဲသူ့မှာ rule ဆိုတာမရှိသူ့မှာဥပဒေဆိုတာမရှိ crazy ဖြစ်တယ်
evil spirit မျိုးဖြစ်တယ်အဲကျွန်မကျွန်မအဲ့ဒီဝိညာဉ်ရှိတဲ့လူမျိုးတွေနဲ့ကျွန်မတွေ့တဲ့အခါမှာသူတို့ဆိုးတစ်ထက်ဆိုးဆိုးတစ်ထက်ဆိုးဆိုးတစ်ထက်ဆိုးလာတာပဲရှိတယ်အဲသူတို့နောင်တရသွားပြီးတော့ပြောင်းလဲတဲ့လူတွေလည်းကျွန်မမြင်ဘူးပါတယ်ဒါပေမဲ့နောင်တမရတဲ့လူတွေကလေပူပူဆိုးလာသူတို့ရဲ့လုပ်ပုံတွေက crazy တအားဖြစ်တယ်ယူမိုင်းလိုက်တာဘာဖြစ်လို့အဲ့ဒီဆုံးပြချက်တွေသူချရရလဲလို့ဘေးကနေကြီးတဲ့လူကအံ့ဩတယ်ဒါပေမဲ့သူတို့ဒီအဲ့လိုလုပ်ဖို့ရင်တော့လုံးဝဝင်မလေးဘူးဖြစ်တယ်။သူများရဲ့အကျိုးပျက်စီးသွားတာတို့၊သူများရဲ့နာကျင်မှုတို့၊မျက်ရည်ကျတာတို့၊အိမ်တော်ကွေးသွားတာ၊အသင်းတော်ကွေးသွားတာသူတို့လုံးဝမခံစားဘူးဖြစ်တယ်။အဲ့လိုမိစေသိရမှာဘာလဲဆိုတော့အဲ့ဒီ spirit ရှိတဲ့လူတွေကိုကျမတို့ရှောင်ဖို့လိုတယ်။အကျမတို့ဒီမှာအာဟဲ့ရဲ့လက်ခံထားခြင်းချစ်တယ်ဆိုတဲ့စိတ်နဲ့တန်ရုံးစင်ဆိုတဲ့စိတ်နဲ့လက်ခံထားခြင်းဘာဖြစ်စေလဲဆိုတော့တိုင်းပြည်တစ်ခုလုံးကိုပါThe evil လုတ်လုတ်ချင်းကလွှမ်းမိုးလာတာဖြစ်တယ်။ဘာမှမရှိတဲ့အပြစ်မရှိတဲ့သူတွေဟာဒုက္ခရောက်ရတယ်။ယေဇဗေလဝိညာဉ်ဟာနောက်တစ်ခုကတော့ဖျားလူတွေကိုအဓိကတိုက်ခိုက်တယ်။ဖျားလူတွေအမှုတော်ဆောင်တွေအထူးသဖြင့်အေလိယကိုပြောတယ်။တင့်ကိုငါတတ်မယ်။ကျမတို့ဒီအကြောင်းအရာလေးကိုကြည့်ရအောင်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး16မှာအေလိယပြုသောအမှုနှင့်ပရောဖက်အပေါင်းတို့ကိုဓာတ်နှင့်ကွပ်မြတ်သောအမှုကိုအာဟက်သည်ယေဇဗေလအားအကုန်အစင်ကြားပြောလေ။ယေဇဗေလကနတ်ဖြန်နေ့ယခုအချိန်ရောက်မှသင်အသက်သည်ထိုပရောဖက်တို့၏အသက်ကဲ့သို့ငါမဖြစ်စေလျှင်ဖျားတို့သည်ငါ၌ထိုမြတ်မကပြုပါစေသောဟုတမန်ကိုအေလိယထံသို့ဆေလွှတ်၍ကြားလိုက်။ဘာလို့လဲ?ဖျားလူအမှုတော်ဆောင်ကိုချင်းချောက်တယ်။မင်းကိုငါတတ်မယ်။မင်းကိုငါဖျက်ဆီးမယ်။ချို့တော့လူတွေဟာအသက်တာထဲမှာကြောက်ရွံ့မှုနဲ့ဒီမာရွံ့တဲ့ရေစပီလာဝိညာဉ်ရဲ့ချိမ့်ချောက်မှုကိုကြောက်ရွံ့ပြီးတော့သွာလာနေရတဲ့လူတွေရှိတယ်။မိတ်ဆွေသိလားရေစပီလာဝိညာဉ်ကအထင်သေးလို့မရတဲ့ဝိညာဉ်ဖြစ်တယ်။ကျမတို့ကိုတပ်ပစ်နိုင်တဲ့အထိသူဟာဖျက်ဆီးနိုင်တဲ့ဝိညာဉ်မျိုးဖြစ်တယ်။ဒါပေမဲ့ကျမတို့သိဖို့ကအဲ့ဒီဝိညာဉ်ထက်ပိုပြီးကြီးမြတ်တာဖရာရဲ့ဝိညာဉ်ဖြစ်တယ်။အာမင်အဲ့တော့ကြောက်ချင်းကြောက်ယေဇဗေလဝိညာဉ်ကြောက်မို့ဖျားကိုပို့ကြောက်ရမှာဖျားကင်းတင်ကြောက်တယ်ဖျားသခင်ရဲ့တကိုးတော့ဘက်မှာတင်ရှိတယ်ဆိုရင်ယေဇဗေလဝိညာဉ်တင်ဟာအောင်မြင်လိမ့်မယ်အာမင်အဲကျွန်တော်တို့ဒီရန်သူအထင်သေးဖို့မဟုတ်ဘူးဒါပေမဲ့အရန်အထင်ကြီးဖို့လည်းမဟုတ်ဖျားသခင်ကတကိုးတကာတို့ရဲ့အထက်မှာတာပြီးကြီးမားသောတကိုးတော်ပိုင်ရှင်ဖြစ်တယ်ဟာလေလုယာအာမင်အဲ့တူဟာပြောရမယ်ဆိုလို့ရှိရင်နော်တူဟာဖျားရဲ့လူတွေကိုဖြစ်စီဖို့ရန်အတွက်အကြံစီရှိရယ်ဒါကြောင့်သတိထားပါသင်ဖျားကိုချစ်တဲ့လူဖျားရဲ့အမှုတော်ကဏ္ဍတစ်စုံတစ်ခုမှာပါဝင်နေတယ်သေုံဆရာဖြစ်ဖြစ်မယ်ဆဲလီဒါဖြစ်ဖြစ်မယ်ခေါင်းဆောင်မှုတနေရာမှာသင်ရှိနေတယ်အစေခံနေရာမှာ volunteer နေရာမှာဖျားရဲ့နိုင်ငံတော်ထဲမှာပါဝင်နေတယ်ဆိုရယ်ဒီယေဇဗေလဝိညာဉ်ကဖြစ်စီဖို့ရန်အတွက်ကြိုးစားလိမ့်မယ်အယေဇဗေလဝိညာဉ်ကနံပါတ်1ဘာဖြစ်စီလဲဆိုတော့ကြောက်ရွံ့စီရယ်ပြီးရင်ယေဇဗေလဝိညာဉ်ကဖျားလူကိုဘာနဲ့သူတိုက်ခိုက်လို့ရှိလဲဆိုလို့ရှိရင်ကျမတို့ဗျာဒိတ်ကျမ်းအခန်းကြီး1မှာသွားတိရမြို့ကိုဖျားသခင်ယေရစာဖြစ်တဲ့အငယ်20မှာတို့တော်လေငါ၏အစေခံကျွန်းတို့သည်မတရားသောမိထုံကိုပြုစေခြင်းကရုပ်တုရှိမှာပူဇော်သောရစ်ကောင်ကိုစားစေခြင်းက၎င်းပရောဖက်မှဟူ၍ကိုကိုကိုခေါ်ဝေါ်သောသင်၏ခင်ပွန်ယေဇဗေလသည်တွင်တွင်၍မှားရင်းစီရသောအခွင့်ကိုသင်သည်ပေးသောကြောင့်တင့်၌အပြစ်တင်စရာရှိ။အဲ့ဒီမှာဗာမရလဲဆိုလို့ရှိရင်မတရားသောမေထုံကိုပြုစေခြင်းဟာအဲ့ဒီယေဇဗေလဝိညာဉ်ကအမှုတော်ဆောင်တွေဖျားလူတွေဖျောက်ချစ်တဲ့လူတွေကိုမတရားသောမေထုံထဲမှာကျစေဖို့ရန်တည်းလဲစူးစမ်းတဲ့ဝိညာဉ်မျိုးဖြစ်တယ်။ချို့တော့လူတွေကမတရားသောမေထုံနဲ့ပတ်သက်ပြီးတော့အရင်ကလေးကိုကကြာဆင်းခဲ့တဲ့သူတွေရှိကောင်းရှိလိမ့်မယ်။ဒါပေမဲ့သူတို့ရဲ့အသက်တာမှာယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်လက်ခံလာတဲ့အခါဘဝသက်တာမှာလုံးဝလွတ်မြောက်သွားပြီ။နော်။ဖခင်ခင်ဟာသူတို့ကိုဒီ spirit ဒီမတရားသောမေထုံ lust ဟလာဆိုတဲ့ spirit ကနေသူတို့ကိုလွတ်မြောက်စေပြီးသူတို့ဟာဒီအရာနဲ့ပတ်သက်ပြီးဘာမှဆက်ဆက်ဆရာအကြောင်းမရှိတော့ဘူးဒါပေမဲ့လေယေဇဗေလဝိညာဉ်တိုက်ခိုက်တဲ့အခါမှာဘာဖြစ်လာလဲဆိုလို့ရှိရင်အဲ့ဒီမတရားသောမေထုံထဲမှာကြာဆင်းလူနီးနီးဖြစ်လာပြန်ပြီးတော့သွေးဆောင်တယ်မကောင်းတဲ့အတွေးခေါ်တွေခေါင်းထဲမှာလာထည့်ပေးတယ်မကောင်းတဲ့အိမ်မက်တွေမကောင်းတဲ့သွေးဆောင်တဲ့
အမျိုးသမီးတော်လကားအမျိုးသားလကားအချို့ဝက်ဘ်ဆိုက်တွေတော်လကားအချို့ဗီဒီယိုတွေတငယ်ချင်းတွေအပေါင်းအသင်းတွေအပြင်တော်လကားတမို့တင့်ရဲ့အမြင်တင့်ရဲ့အတွေးခေါ်ရင်းမှာတော်လကားဒီမတရားသောမိထုံနဲ့ဆိုင်တဲ့အရာတွေကိုသူကလာထည့်ပြီမိတ်ဆွေအသည့်ဝတ်တန့်စီရလာတာမဟုတ်တင့်ရဲ့မကောင်းတဲ့စိတ်ကြောင့်မဟုတ်ဘူးတင့်ကယေရှုခရစ်တော်အပြင်လွတ်မြောက်ခဲ့ပြီတင့်ကိုတင်တည်တယ်ငါဟာဒီအရာန
ตนนั้นเนี่ยปิดเตะอย่าမျိုးဖြစ်တယ်ဒါတင်းနဲ့မဆိုင်ဘူးတိဖို့လိုတယ်ခါလေကျရင်ကျွန်တော်ကဂิลတီဖြစ်တယ်အထဲမှာဟာငါဘာဖြစ်လို့တရားကြီးကိုတွေးမိတာလဲဟာတင်းတွေးခြင်းလို့တော့မဟုတ်တရားဟာတိဖို့လိုတယ်ယေဇဗေလဝိညာဉ်တဲ့တိုက်ခိုက်နေခြင်းဖြစ်တယ်အဲ့ဒီအထဲမှာမကြဆင်းသွားပါစေနဲ့ကြဆင်းလို့နေပါဖြစ်တယ်ဒါပေမဲ့ပြန်ပြီးတော့တိပါ ยีสเบล่าวิญญาณเนี่ยถ้ามาพยาธิวิญญาณရှိတယ်ဒီဝိညာဉ်ကိုတဲ့အောင်မြင်နိုင်တယ်အာမင်အဲ့ယေစဗေလဝိညာဉ်ဘာလို့လို့ရှိလဲဆိုမတရားသောမေထုံထဲမှာကြာဆင်းရင်သူတို့ရဲ့ခန္ဓာကိုညစ်ညူးယုံတာမကောက်သူတို့ရဲ့ဝိညာဉ်ကလည်းညစ်ညူးသွားမယ်ဆိုတာသိတယ်အဲ့ဒါမှကျမတို့မတရားသောမေထုံထဲမှာမကြာဆင်းသွားဖို့ရန်အတွက်လိုတယ်မိတ်ဆွေကျမတို့မတရားသောမေထုံနဲ့ညစ်ညူးတာကျမတို့ရဲ့ခန္ဓာ
be me po yandra lure. Amen. Ero Jezebel winye ha, now the cool, Bedulum, Belumio, lure apoma, nea yule shidele. So ye, a meta and in a chalk that day dure apoma nea yule shi. Ah, hello, mule lure. Go ye a quaint anna gomatibu. Go ye a quaint anna matacha, the zone de yoga la piro, a lolo quim bede. Lungere, non, sending a longa, jama, a muro sasa on it, chama, lumubo, jama chowder. Nangan jama le pito, Nangan jada le jama chowder. Ha, luji le pite, sura, go a chowder. Elumu lure go to her, a two the pin, target tabi, your daikai le she. Then bother arima, chow yun jing, o niam a bibat. Chow yun jing ha, a chado, nasori, win la poya, a dua, a young lue guzi la pite. Chow yun jing she a kama. A chana soria, the gown meet a gown, lue lind the goop, but ane niago, no, will not lue the lube, the gown meet a gown, win la boy and a tailway, every year is a villa winning a bar. Ro ahaka, chowder do do pite, go by and quaint anago, go go go, matide do, do ye quaint anago, do miago, a little quaint bede, my baby solution ye, to do ye may my son be doma so ye nale pick on pianine, the mamma ye, do ye nine and eight, zero nine and eight, jarring and ninja ye pissy doma so ye nale pick on pianine. Chow you in general looks on a duty, a true the pink Isabella winya, dagger tabby, dag highly she. Ubama Eliyalumulu, hala do Chow yunzi, Eliyal to dag hide a kama, Eliyal, but a mouse bit him ya baham, Chow you in jim ya pit, Eliya the carrot to be ya. Tomorrow table. I haka, not a good table at two hand, not so made higher query to Pierre. The charming and not so go where it do it to let a poy and a women leave. The table, tomorrow ha. I need it to my people and not so a mere seat at table lure. Do win la lo yam a legal ground you, my people lure. The year when need time lo mayabo and tomorrow near my beer. Do go a pity, lo some gin. Tomorrow at the darima shimmy, so do win la boy and drap a queen at all mabe. Tomorrow, ga, my unit yarigo go away, me, so yen, two win la boy and a queen at all mar. A tomorrow, nasone, a pound them lopo lure. A pinne, your no gem lopo yander, they go ye gee up here. A rod, not at a quarrel, dammet do do pite, a haga. A haga dammete, dee, a mule the mute dammete. Now boy a me go dammete. Dammete lugo. Isabella Pane Lalis, or Mamil Pizzi be me. Minlo Genea Yayazime. A Murazane Minlo Gene Almiamu, Nabe me, Nabiore Dangle. Nadago Milo Kine, Minlo ye, Min D Milo Genea Yalime. Chop your mate, tomorrow, Palape Almiamuri, Logian Logian, Payad the King at a Loro Tapu, Birom Logian Mane. Ame? A Payad gay at Loro, tomorrow, a Yakate, a Tama allusions on no Yapiam. Mahoy Jamaru, Aumi and Hu, so they now go lie in it. Pay a lure on it, Louis one nine. Now the Kuaro Ahaka, a man, a member by in China. Jamaru di
discernment spirit mishibu. Be yaga payas yalare winyale. Be yaga mayune winyale. Be lo yaga male. Be lo yaga male. Sure yago. Pine cha nine. Jinjem mu. Pine cha nine. Kaimare jetti chashire lute yao. Mapsi poo so ye. Yizabela winya. Tai kai po yandra. A yan loy rapsida. Yizabela winya. Lute yao go. Confused pitwazi. Shook twizy. Lute yao go. Tu purabe a man lolo. Pitwana inzy. A goma. Kaimare jetti mu shiam. Jamamuro sound like kama. Jamama. Kaimaria di mushi. Jamadi, a child of others gab your ethanol, than shino winning on a beer at the no piam. I made Jamal, a chodo luria labio decade. Me at the no dilolopala, hololopala. Dilolo in po gaume, dililaline lobala. Change out. Dilolo lushing a rope, me at the no ma near and bow with me. Mean dilumu nilan a lobe this way, a loom wing a rula in po me. Sadder pin. Control of china. ထိန်ချုပ်ခြင်းတယ်ဒါပေမဲ့ကျမကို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 ဘယ်သူလဲဆိုတော့ကျမသိဖို့လိုတယ်ကျမရဲ့ခွဲအနာကိုကျမသိဖို့လိုတယ်ကျမရဲ့တာဝန်ကိုကျမသိဖို့လိုတယ်ပြီးကျမရဲ့ရည်တီချက်အမှန်နဲ့အမှားဘာလဲဆိုတော့ကောင်းကောင်းကိုယ့်ကိုပိုင်းခြားနိုင်တဲ့ရင်ချင်မှုရှိဖို့လိုတယ်ရည်စပေးလာဝင်ရဘယ်လိုလူတွေဒီကတာဂက်ထားပြီးတိုက်ခိုက်လဲဆိုတော့ဘာအမှန်လဲဘာအမှားလဲဆိုတော့ကောင်းကောင်းမသိဒါကြော
like that yin yang doa itu mungkin apa sih ni? Acheu luar dia di sekolah pelai le, ini pelai doa, ho sekolah pelai ho pelai doa. Eh, ini lo mungkin yin yang ni deh luar dia ada dah. Yes bela wujud, tapi kai potra, luar mulai potra yang luar deh. Yes bela wujud ni yang gossip lo deh. Tua di adem pujian sore, logo lobi lo, luar dia achen achen jahre ma, tapi kai leshi. Jiba, na bogo. Susui biro, sembilan atau pure, sembilan pinaweh di mea, nabo ka sembilan Malay masala siala, supir tua tau nong ne. Tapi kalau nabo ka Malay masala ram, mubutu mea, tu he right je. Dalam me, tak sembilan tua biro, gossip lo de, macam tua pure, gongchore, tak kai de. Yesabila wanya amian gossip lo de, then gossip de jare ma. Doa kami apa sih ne? Okay, tengok di Macau biore zgari, attention biore zgari, di hari hari Isabella wujud lu sama sah ti bolur eh. Isabella wujud tu abis gossip lu dek kama, ada tema aha haja senwar. Aku bahmal le, bahmal esura, bahincana ini niem si busoye. Tu mianye gossip tema, tu mianye attention biore mu tema, jah senwar ini. Tengok daya, tak kayu dapat kampi naik ni. Cholu re tengok lapir, tengok macam jang nak kue mah piojin apa tengok tak kayu dapat kampi naik ni. Tapi mahu ni tu mian jang tengok lapiojin apa tak kayu dapat kampi naik ni. Cuma piu me, ada apa ni beroma mampat tapan ni. Tu mian jang tengok lama piu asin ni, mampat ni. Cuma sampai cakap tu mian macam jang lapior esoye, cuma nama dah mumpir dah. Nau tak ku. Nak gua balik tu, tu mian tu macam biasa ni, macam zaman. Attention ni macam apa tu? Tapi kalau zaman pihak siapa lari sekarang mahu, Hallelujah. Pihak kenzi lari atau mungkin nak tahu macam ni. Isbela pun yang attention cakap luna, amian orang tua ni alor alor. Ah, hello mewah. Attention lah biasa, biasa biasa macam ni tu, cimiao ni, tembi lo, lekhan bi lo, mana bau yang mewah, tu tengkai ni tu mewah. Cina, attention cakap lo. Cholu dia le, tu mian makan jang lapio, eh ho lapio baong, lapio baong, eh eh ali, ye sebila wujud tengok manipulate lo ni apa je, tu lojen eh ya, tak kuku tensi ani, ya boleh ni tu, tu chat eh awi, ane je kuku tengok lapio ni lah, teri dah apa macam ni, nak aku aro ye sebila wujud ah, belum yul luar epoma, ni ayu le si le so, ah hello belum yul apa je, tu ha, ah haka. Tu kau tu secure apa pun, longchong mu mesti. Tu kau tu berdua esok mesti. Di rejang di mema dia kata tu kunyi pepo lore sore, same yoshi itu. Kau kau
Long chomu mishibu, go go paya caught hara matibu, go go paya can chitte, tambo tare, lakane, sore ya matide duria, yezabila winye. Dai kaipuyendra, Louison no do each other. But yes, yezabila winye, going up binny, yezabila winye nga. Tuha, pyoamesu, rejection spirit pite. Tu going up, reject kaya. Messi dila, Lucifer ga, rejection spirit pite. Pavilo laser to a gong and in nin charging kaya do to pity. To go ring out reject look kaya. Did a jump to take kaide kama, lure ule tulo pia. Lure a terema, maro opea son dobi, maro ngai miba sumpitore, no ngai chit a kimbun de a sumpitore, go go go. Ang is a nimpe kayare sure segu, a mere twin be the sara. Pure mesuye, yezabela go ring up in. Rejection kanyare spirit pite. Dido jang tu tek kaide kamale lure reject pite sure same you twin beijing kanyare. Then bena jay na ma go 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 reject lo kanyare lo kanzani le. Hobre temi bari den sumpia dora pi gong pi lime. Then chite dure den sumpia dora pi gong pi lime. Tame me sui dila. Payad get den beroma msum pite. Then chisong den agent is sumpia dora nine. Then me body, then we soon be chimmy melee. Pia can throw a nobian corre to jump, taki at a chain, she gong she lame. A coolum covet galamas or cholure, mimi and me dazzle when it's song shown ya. A misery, rejection spirit, niama be bane, then we pia can be domam sumpia. Then we pia can and nanam ye done it, then we chit, a near and then we chin is ebe, then a nama near and she. I mean, these be la when you had a lure, me reject loaded. Yezabela winning a mana lojene at to do a lode. Ah, hagali. Nabo emigo mine come a lojene. Mana lo pite. Down that. Yezabela winning a blue lure at him a labi a low low lay solution. Mana lojem pite lu. To mea aunye mana lo pit. To mea hua yae. Hey, nga jaro meow. To nga mana lo lida. Elumio lure go tie kai poyendra a loezome. Yezabela winya. A lure go to her. Do it a jewel or drap to a thumb chart. Low light, D Lu Nina is a gari pure light. D Lugo, do it a nagapia sipo and a jancy light. Sat the pin, a thumb pewter da pit. A rook, tomorrow no di manalo jenga, totom yamiado spirit di. Now song tea, tapiate a tea pisses or tomorrow prayer. Oh my yota ye a gori. Yota ye a gori lady yezabela winye, dakai chin kaya and pit a maze with dila. Throw a manalu, Yota would cheat a kama, Yota would appear to me at a poor women at that period or theaka. Yota would tapu yanty loaded. Yezabela when your Beroma matanao, no, Jamakuna Piotlo bet two at the yam yatas of Beroma loma, hopu. Yota got a pimam shoe. Two correlate theatre. Tamitoria manalu zeja. Yezabela winning at the road, control all yado, I will look kind, Palukine is a twin ye go takine. Yota would tapu yanty throw loaded. Now, some of the people that melee to me hang a jump in yon sublighted. Chibam, but louty yesterday, lowly. I mean, years of Bela winning, I manalo jungle, controller. Little much tomorrow. Manalo is a sheet is sweet. It's not okay. That's some of people may sweet. Kind to a yammy tomorrow, that dama. Amen. Hello, years of Bela winning, ha, near Julare, come up, bad pissedly. Not that would tomorrow, Tamayas and Tatias on Kanye Sakuan, Chidoz each in it. Jezebela when you near you lare kama, and ain't nickani lima, no? Tamayas or Tatias or Kanyisako and ain't nickani lima. Jezebela got Neptani, Yakuchi, Yama, then that the two prophetry attacked on Amapis in Payaro, the Nana, Tomiamaka Pubazi, though. The mango Elia Tando Seluye, Jalai, Toka Elia, the Chow the Pin. Jezebela when you near you lare kapapire, Lua, Chow yon lare. Fear them the Zondia could chow pido, Niara. Then the zone the go, chop be bam up them a pure yera. Can do that like swanny with your ammo, okay? Jump up your chow yun jimbo suaga. Change how chin it to like chow yun jimbo pite. Then the zone there would chit it or chow de yam you shide, la, umatin, me bow chow de, a little through chit it or honor loaded. Payadkin would chow de, piagin chowda, piagin change how loom hobo. Payadkin would chit it or chow de. Any little mu chow yun jim ho, daga, change how de to chow yun jimbo. Then, I don't know, Joe Yun Jin Jiao.
Makain to a yari, cholu rich marumine, atten or emma, the zondio loda, a yam mari, ten a pio yame, sa, mapio bene, chowde, or to a tenor trotwine blue lomely. To po be sore a yaw low line blue lomely, sober chowde say jump, Bama piam a pio ye. Bama makain to a, Bama malo penny. Hello, you may see that I'm a canzaniala. Any gala, Miss Pietaniala. Miss you, he's a villa winning pit. ตะซงตะคู่มาเราตะเมียนเนี่ยพยาธิกินเตียงไกลด้วยไข่เนี่ยだแม้จะไม่เปียวเจ้าได้เสียจังอะคู่เอลียะอะไรไม่ผิดอ่ะก้องเนี่ยเนี่ยมีขอเรโปรเฟจีบาละพยาลีเลียเนาะตะเคเรโปรเฟจีจิอะคู่ทับยีเดบะลောက်จองมาเซฮาจีเมียเดอะลุเดโลเคโลเคยีซเบลาวิญญ์หาไต่ไข่ลาเดอะคามาลี ကျမတို့ကြောက်သွားကြအဲ့ဒီကြောက်ရွံ့ခြင်းကိုနေရာမပေးပါနဲ့အဲ့ဒီကြောက်ရွံ့ခြင်းကဖျားခင်စီကနေလာတဲ့ကြောက်ရွံ့ခြင်းမျိုးမဟုတ်နောက်တစ်ခုဘာဖြစ်လဲဆိုတော့အေလီယာအဲ့လိုကြောက်ပြီးတော့ထရွေအသက်လွတ်အောင်ယူရခရိုင်ဘေရရှိဘမျိုးတို့သွားပြီးထုံမြုံလိုက်ကျွန်းကိုထားခဲ့ရွေ့သူကိုယ်တိုင်ဒီတိုးတိုးတနစ်ခီးသွားပြီးလေရတန်မင်းအောက်တို့ရောက်ရထိုင်လေဘာမြင်ရလဲအေလီယာတယောက်တည်းတိ
Tengah lo mewah ni la. Ada yang dia ni je ni. Ngah betul ni mama tuai cemu. Ngah bapa mama laut cemu. Betul malah ngah nama mishiu. Tengah lo tuai thakir dalih no. Tuai pure dalih no. Mau pihak kembali kuru cina dia aku pesi baru le. Tu dia pesi mama tu dia le larau. Pihak kembali tu pihak pure. Mesti dia le mau bu. Lukan atau mishi deh le ngah buat thare lu. Ame. Dame, Yezebela punya tak kaya dekat mana. Ilya, atau apa pahaya kanzal? Ngah tayau tebe ni jene. Ngah bapa berdua mesibu. Ngah berdua le kuni bina mama hobi. Ngah ye atau apa ni lah berdua nale mama hobi. Soalnya segala macam lah. Macam tu, era tengah kanzal jam hobi. Yezebela punya tengah tak kaya ni apa je. Tak kali macam orang kat, koko be apa je ni ngah bapa lo di lo kanzal lah le. Budi bolore spirit ye nak kau emasini le, cuma ru tibu ni ye nebe ha degesin ni le, cuma ru tibu bolore, piat kene wunya ha degesi ye, nasi ye wunya le degesi le, cuma ru tibu bolore, mungkin tu latuin cara ni le ni cuma ru kain tu ibu bolore, ame, aduh Helia, papi degeran o, tu mienya niya mara le, tu dia apa sih ram, ho ho, piat wat hari lu kena tham si ye, adi dia dia apa topiar le, Elisha. Kahre betul ini nasaane, pihak tu asal lebih amuros sahne luar. Mianji sih ni dia rapsi deh, nak kau mah? Ame, ame Yezebela wenya belukan zazi le. Ngah dia uthewe, ngah be long ni yare, ngah berdunia mam tuai cemu. Di mana jiwa? Tu tore umen doare kama. Pihak ane ramah tu mtuai cemu. Kecuma tu tore umen doabi Yesus udah nasi le. Dia uthen ni le, cini Yesus mal le, siapa le? Ya lize Yesus tore mam doabi udah nene. Tapi Elia ga tore wen doara, payane tuwe bu wen nam, hobu tu teyau tebe ni jelo. Tapi payane le tuwe bu sanam shibu, lure ne le tuwe bu sanam shibu, kua kuwe ni jene, kua ke kanza jadi ku, kua kuwe piu bi kua kuter nani le, so eno dah Yezebela wen yang deh, tak kai ni lah, cede so tibo lure. Cuma ru teyau teh ni lu mea, cuma ru teyau teh ni lah, ya ani ya mea lah cede. Di hari nama kade bu, tu ha. Babiola solution, ko atat tiyam ni jauh sudah leh. Dunia ini pasal suicide lo cene sedih apa la. Ko lo ceno kita layba, ceno kita mesin ceno bu, ceno atat ko tima, ceno ye bu, ceno ye atat ka bu biru tetapi makau ma cikok koko apa je dengarai, koko apa je ne, sedih jari. Tengok tu lama sedih jari ni la. Jodoh bahaja memang tiu, koko makau ni ne sedih amnyala. Yezebela sura, aku mah sura, mabu. Yezebela sura, lungen ni diri ya suri lah be. Tungen ni cahala palom, motai sih, kalari malah tu suri sebe. Oh, inggalnya ni Yezebela sura lah. Dah me baca, aku mah Elia ka sedih jadi tejen sepau dale. Payah tu ko, maka aku penai mulu baca umian dale. Baca, nausom aku ko maka umian biro, tejen ni setip sih laya dale. Yezebela wenyen jam sih de. Ini tengok, ini wujud tak kaya ni dala. Kau kau makau ni, kau, ngah tak seni ya, bahama macam tu, ngah seni ni le, luar itu ajar si mama hobi, kanzani ala.
ဟုတ်ပါတယ်သင်ကိုယ့်ကိုတတ်တည်ဖို့ထီတော့တတိရှိခြင်းမှရှိမှာပါဒါပေမဲ့အထဲထဲမှာတွေးနေမိလားအဲ့အတွေးကနေပဲစတာဖြစ်တယ်ရဆူဆိုက်လုပ်တဲ့လူတွေချက်ချင်းကိုယ့်ကိုတတ်တည်ဖို့အတွက်စိတ်ကူးရလာတာမဟုတ်ဘူးရက်ပေါင်းများစွာအဲ့အရာကိုခဏခဏတွေးရင်တွေးနေဖြစ်လာအဲ့အတွေးကိုမင်းလင်ကျွန်တော်တို့နေရာမပေးမိဖို့အတွက်လိုအပ်တယ်ယေဇဗေလဝိညာဉ်ကအဲ့ဒီလိုမျိုးဖြစ်စေခြင်းလားအေလီယာဘယ်လောက်ထိတောင်မှဖြစ်လာလဲဆိုရင်ဘုရားခင်ပြောတယ်ကိုတော့ကျွန်တော်အမှုတော်ကနေနားတော့မယ်ကျွန်တော်နှုတ်ထွက်တော့မယ်ကိုတော့ကျွန်တော်မလုတ်ချင်တော့ဘူးကျွန်တော်တယောက်သေးပဲရှိတယ်ကိုတော့ဘက်မှာကျွန်တော်တယောက်လေးလုတ်လို့လည်းဘာမှထူးလာမှာမဟုတ်ဘူးကျွန်တော်နှုတ်ထွက်တော့မယ်ဆိုပြီးတော့ဖြစ်လာတယ်အဲ့တော့သင်ခုတလုံးမှာအထဲထဲမှာဘုရားခင်နဲ့ဆိုင်နေရငါဘာမှမလုတ်ချင်တော့ဖြစ်နေလားအမှုတော်တွေကနားတော့မယ်ကျွန်မချို့လူငယ်လေးနေတွေ့သူတို့ပြောကျွန်တော်အမှုတော်တွေကနားတော့မယ်ကျွန်မအမှုတော်တွေကနေနားတော့မယ်ဘာကြောင့်လဲလို့မေးတဲ့အခါမှာဘာမှသူတို့မှပြန်ဖြေစရာမရှိဘူး။ဘာကြောင့်နားခြင်းမန်းတော့သူမသိဘူး။ကျမပြောရဲအဲ့ဒါရေစပေလဝိညာဉ်ဖြစ်တယ်။အလကားနေဖျားနဲ့ပတ်သက်တဲ့အရာကိုလက်လျှော့စေချင်တာ။အဲ့ဝိညာဉ်အနိုင်မပေးပါနဲ့။ Please တောင်းမှန်ပါတယ်။ဖျားသခင်ရဲ့နိုင်ငံတော်ထဲမှာဖျားအတွက်လှုပ်ဆောင်မှုကိုဘယ်တော့မှမရက်တန်းလိုက်နဲ့။အကြောင်းမဲ့တဲ့အရာအကြောင်းမဲ့တဲ့အရာကြောင့်အဲ့ဒီခံစားမှုဖြစ်ပေါ်နေတဲ့ဆိုရင်တော့ခံစားချက်နောက်ကိုမလိုက်သွားနဲ့ဖရာခင်ကြီးမြတ်တဲ့ဖရာရဲ့ခေါ်ခြင်းဘာကြောင့်လဲမှမလဲနဲ့ယေဇဗေလဝိညာဉ်တိုက်ခိုက်လာတဲ့အခါယူပါယုံတွေပျောက်ဆုံးခြင်းလိုက်ဒီလှုပ်ချင်စိတ်တွေပျောက်လာတယ်အေလီယာလှုပ်ချင်စိတ်တွေအကုန်ပျောက်သွားတယ်စတော့ကတော့တိုင်းပြည်တစ်ခုလုံးကိုဖရာထံကိုပြန်ခေါ်လာဖို့ရန်အထိသူကယုံကြည်ခြင်းရှိတယ်ဒါမဲ့ယေဇဗေလဝိညာဉ်လည်းတိုက်ခိုက်ရောငါဘာမှမလုပ်တော့လုံနိုင်မှာမဟုတ်တော့ဘာမှမလုပ်ချင်တော့ Come on ဘေး spirit ကတည်းကတိုက်ခိုက်နေလေဆိုတိပြီးတော့အဲ့ spirit ကိုပြန်လဲပြီးတော့တွန်းလှန်ပါအာမင်တင်ကိုယန်သူကတင့်ရဲ့အနာဂတ်ကိုခိုးယူခွင့်မပေးပါနဲ့ယန်သူကတင့်ကိုနိုင်မယူသွားပါစေနဲ့အဲ့ကျွန်တော်ဆက်ပြီးတော့ဖတ်ကြည့်ရဲ့အခါမှာငွေ9မှာရတမေအောင်မှာအိပ်ပျော်ကြီးထိုအခါကောင်းရင်တမန်ကထား၍စားလို့ဟုသူ့ကိုတို့လျက်ဆိုဤအေလိယသည်မျော်ကြည့်သောအခါမင်းနဲ့ဖုတ်သောမုတ်ပြားနှင့်ခေါင်းရည်၌ရေဘူးရှိသည်ကိုမြင်၍စားတော့ပြီးမှတဖန်အိပ်ပျော်ကြီးအဲ့တော့ဘာဖြစ်လဲဆိုသူ့ကိုအိပ်ပဲအိပ်ပျော်နေအေလိယဘာကြောင့်လဲဆိုသူအရင်ပင်မန်းလို့ယေဇဗေလဝိညာဉ်တင်းကိုတိုက်ခိုက်တဲ့အခါမှာအထဲမှာ tiredness ဆိုရယ်ပင်မန်းမှုတွေနေရာယူလာသင်ဟာအနာမယူတတ်ဘူးသင်ယေဇဗေလဝိညာဉ်တက်ခိုက်တဲ့အတွက်ကြောင့်အေလိယားဟာပြေးပဲပြေးနေရတယ်ဒါပေမဲ့သူဟာဖခင်ရဲ့မျက်မှောက်တော်တွေရောက်လာတဲ့ခါမှာသူကောင်းမွန်စွာညင်ဝတ်စွာအနာယူခွင့်ရတယ်မိတ်ဆွေသိလားယေဇဗေလဝိညာဉ်လေသင် restlessness ဆိုတဲ့အရာဖြစ်စေတယ်အနာယူခြင်းမရှိဘဲနဲ့အသက်ရှင်စေတယ်ယေဇဗေလဝိညာဉ်တက်ခိုက်တဲ့လူတွေကျွန်မကြည့်ကြည့်ရဲ့ခါမှာသူတို့ရဲ့ဘဝကညင်သက်ခြင်းကိုမရှိသူရဲ့ဘဝကကြာရခန့်တယ်အမြဲတမ်းငါတခုခုလုံးမရမယ်ငါမလုပ်ရင်ဘာမှအဆင်ပြေလာတော့မှာမဟုတ်ဘူးဆိုတော့ထိန်းချုပ်ခြင်းတယ်ယေဇဗေလဝိညာဉ်ထိန်းချုပ်ခြင်းတယ်အဲ့ spirit ကလူတယောက်ကိုတိုက်ခိုက်လိုက်တဲ့အခါမှာလေအဲ့ဒီလူကထိန်းချုပ်ခြင်းလာတယ်အရာအလုံးငါချင်းငါလက်ကြီးပဲငါမလုပ်ရင်မဖြစ်တော့ဘူးကျမလည်းအရင်တော့ဖြစ်ဘူးတယ်အရာခက်တဲ့ကိုပဲထိန်းချုပ်ထားကိုပဲကင်ထားအဲ့တော့ကျမအဲ့လိုလဲမပြောနော်နေလို့လဲမရစသဖြင့်ပေါ့နော်ဖြစ်လာအဖေကရင်ကျမကိုသင်ပေးတယ်ဟုတ်ဘူးဆရာကြီးအရာအလုံးထိန်းချုပ်တာမင်းမဟုတ်ငါထိန်းချုပ်တာဖြစ်တယ်မင်းအကောင်းဆုံးလုပ်ပါကြံတဲ့အပိုင်းကငါလုပ်မှာဖြစ်တယ်အာမင်ဟာလေလုယာအဲ့အေလိယားကအဲ့ဝိညာဉ်တက်ခိုက်မှုကြောင့်သူပင်ပန်းနေဖခင်ကသူ့ဖခင်ရဲ့မျက်မှောက်တော်ထဲမှာသူ့ကိုအနာပေးတယ်သင်အိတ်ဆေးတွေတောက်ပြီးအိတ်နေရသလားတစုံတစ်ခုစိတ်မချနိုင်ဖြစ်နေလားတစုံတစ်ခုနဲ့ပတ်သက်ပြီးတော့အတ္တတဲမှာဟာဒုက္ခပါပဲပြဒနာပါပဲ worry တွေစိုးရိမ်မှုလွန်ကဲမှုတွေဖြစ်ပြနေသလားအထူးသဖြင့်တင်းရဲ့အသင်းတော်အမှုတော်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့စိတ်မပူပါနဲ့ဘုရားသခင်အရာအားလုံးကိုထိန်းချုပ်ထားတာဖြစ်တယ်အာမင်ကျွန်တော်တို့အကောင်းဆုံးလုပ်မယ်ဘုရားသခင်ကကျွန်တော်တို့မလုံနိုင်တဲ့အရာအားလုံးကိုလုပ်ပေးမယ်ပြီးတော့သူဟာစားတော့လေးစားတယ်ခဏခဏစားတယ်အာမင်ကောင်းရင်ဒီမှာကသူအကြိမ်ကြိမ်ကျွေးတယ်တကြိမ်ကျွေးနောက်တကြိမ်ကျွေးဘာပြောလဲဆိုမင်းသွားမယ်ခီးအရန်ဝေးတယ်ဒါကြောင့်မို့စားပါဘာဖြစ်လဲသူ့ရဲ့အထက်မှာအားမရှိ
physically, okay, spiritually, we are physically, cannot come up in the Amish in the Kansa. ဒါပေမဲ့အဲ့ဒီမှာသူရဲ့ခန္ဓာကိုယ်မှာပင်လည်းအားနေမှုအောက်ဆုံးဘယ်လောက်ဖြစ်လဲဆိုယောဂါပါခန်းစားကြီးမရယောဂါဖြစ်ဖြစ်မဲ့အချို့လေးသိနေတဲ့ယောဂါလေးတွေဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့တခါမှကိုယ်အလိုမဖြစ်ဘူးဒါပေမဲ့စတင်ပြီးတော့အချို့ယောဂါတွေစဝင်လာတယ်တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုမျိုးလုံးနေအားနေလာတာတော့နားတွေတိတ်မကြရတာတော့နှာခေါင်းတွေပိတ်လာတာစသဖြင့် ဆိုင်းစ်တွေဆပြတာကြည့်ကျွန်မပြောမယ်ရေစပေလဝိညာဉ်ဘယ်တော့မှဖဲမဖြစ်ဘူးသင်ကိုဖျက်ဆီးဖို့ရန်အတွက်ကြံစီရဲ့တခိုးဒီခိုးခြင်းတက်ခြင်းဖျက်ဆီးခြင်းဟာတာလာတာဖြစ်တယ်။အိုကေအဲ့တော့ကျွန်မတို့သိဖို့လိုတယ်နောက်ပြီးတော့ကျွန်မခုနပြောသလိုမျိုးရေစပေလဝိညာဉ်တိုက်ခိုက်တဲ့အခါမှာမတရားသောမေထုံစိတ်တွေဝင်လာတယ်နောက်ပြီးတော့ယောဂဝေဒနာတွေခံစားလာရတယ်အဲ့တော့ဒီရေစပေလဝ
ပြည့်တနာတွေပို့ပြီးကြောက်ရွံ့နေစပီရစ်တွေပို့ပြီးကြောက်ရွံ့တာခံစားနေရလားတယောက်ထဲနေခြင်းနဲ့အရာတွေဘသူနဲ့မှမထိတွေ့ခြင်းနဲ့အရာတွေဒီဂေါ့စစ်တွေကိုပဲပို့ပြီးတော့သဘောကျတဲ့အရာတွေအဲ့ဒါကြီးကြောင့်ကိုကိုကိုမကောင်းမြင်လာတယ်ကိုကိုကိုစိတ်ဓာတ်ကျလာတယ်ကိုကိုကိုနှုတ်ထွက်ခြင်းနဲ့စိတ်ဖျားရဲ့အမှုတော်ရဲ့ထွက်ခြင်းနဲ့စိတ်ထိဖြစ်လာတယ် ပြန်မနေလို့မြေရန်ခံစားတယ်အဲဒီမှာယောဂါတွေဝေဒနာတွေစပြီးနေရာယူလာတယ်တင့်ကိုထိန်းချုပ်နေတာဖြစ်တယ်သူကသူလှုပ်ခြင်းတဲ့အရာတစ်ခုလုံးမလှုပ်ဘူးဆိုရင်သူကတင့်ကိုဝါမျိုးပြစ်မယ်ဆိုရင်ချိန်ချောင်းမှုတွေကြားထဲမှာတတ်ရှင်နေရလားအဲ့ဒါကိုဘယ်လိုမျိုးတင့်အောင်မြင်နိုင်မလဲနံပါတ် 1 ကျမတို့သိဖို့လိုအပ်တယ်ရေစပီလာဝိညာဉ်နဲ့တင်းနေဘလို့မှပေါင်းလို့မရအောင်အဲ့ဒီစပီရစ်နဲ့ပြည့်တဲ့လူတင့်ကိုကွန်ထရိုးလုပ်ဖို့ရန်အတွက်ခုနကကျမပြောသလိုမျိုးပေါ့ကျမကိုထိန်းချုပ်ဖို့ရန်အတွက်ကြိုးစားတဲ့လူတယောက်ကျမသူ့အရန်ချစ်ပါတယ်ကျမကိုကူညီပေးတဲ့အရာတွေကောင်းတဲ့အရာတွေအများကြီးရှိတယ်ကျမတို့ဘုရားသခင်ကလူတယောက်ကိုမုန်းမို့ရန်အတွက်အလိုမရှိဘူးဒါပေမဲ့အဲ့ဒီလူရဲ့
jemaru kayun apa jalu mea. Balu apa mana? Jemaru eh wujud ni ne, apa hantar lalu mea. Eh wujud carry lalu lune, jemaru ha, jeni ne mesui de, sabchen ne lalu mea, pebo lalu ade. Er jemaru ye, dengar ma, eh lalu jemaru, amian cokai mo juzar itu, jemaru surf lalu team ne ade, tu jemaru payat, kemarin. Tapi mesui eh awak siapa kau ni ya, jemaru payjen ne, payat aku jemaru sub down ne kamarli. Paya tu nilai ni tu le pay dua zir, wah. Adika ye cira kata ha recognize pay bolur le, dah bahu ni ni tu alolol le. Ti biro ye ni ni suka macam paya si mac down bolur le. Tapi zadi sini ni ro pay bo yang ro suka down bolur lama melu. Cuma biar me, cuma alam yang suka down ni kamarli. Atere malai, ngah ye ni ya satu ada lalu kan zaya le. Dalam paya kian biar, cuma adi suka down mana, cuma Dudia ane ni tizi cene, tadi wujud kain dua re akama, wujud gown zau ane time mema, tiap time kain dua mana. Elia kat biar re, jono tiap time si de, lu biar kat piah bah biar leso, kau nak tahu si de. Nama, ngah what tarik luar si ni de. Elu mesti tiba, ten tiap time kain dua ne, cha luar ne bubang biro kain dua ba. Or cuma wujud pagi ni. Cuma ye, wujudnya kaum zaman, cuma biar le kah ma, terus le dia out di thami le, di spirit ka alu alu ni esuati, er bah biar le esu sudaun ya, er cuma wujudnya pakai yo, wujudnya mikai yo, cuma atau sudaun bi le, di spirit ni lu sahun ni le lu, biar kem pay bi buaya ni tuat, amain bi le, cium dia cuma bi, lu dia cuit dua bu siapa lu sudaun ni hola, sudaun ya. Yesuela wujudnya, sebab nak kandhalu mea. Biar ini cuma belau ti biar dale solution. No cuma ro biar ini jangan kani ne, angge nasan ne ma. Tujuan tu go ayah na ngah chat hami.
ตุ๋นเนี่ยอตุ๋มตะยาတော့မေထုံကိုပြုတ်ရထိုးထိုးတော့အကျင့်ကိုနောင်တမရတော့သူတို့ကိုလေကြီးစွာသောဆင်းရဲခြင်းတို့ရောက်စီမယ်ဖျားခင်ကဒီရေစပေလာဝိညာဉ်ကိုလက်ခံထားဖို့အလိုမရှိအဲ့ဒီအရာကိုနောင်တမရရမယ်အကယ်လို့နောင်တမရဘူးဆိုရင်ဖယ်ရမယ်နောင်တမရဘူးဆိုရင်ဖယ်ရမယ်ပြောပါနောင်တမရရမယ်နောင်တမရဘူးဆိုဖယ်ရအဲ့တော့ဘုမေလင်းလင်းပြောပါသူဒီအရာကိုသူနောင်တမရမလား နောင်တမရဘူးဆိုရင်တော့ဖေးရမယ်သင်မကောင်းကြောင်းတွေလိုက်ပြောဟဟာအသင်းတော်မှာဖွာနေတယ်သင်တကယ်ဖျားခင်စီမှာဆူတောင်းမှုလို့ရဖျားခင်စီမှာမေးပါကိုတော်ဒီလောက်ရက်ကဘယ်လိုမျိုးပုံစံနဲ့ကင်တွေ့ဖြေရှင်ရမလဲဝိညာဉ်ကောင်းဆောင်နေနဲ့တိုင်မင်မှာတယောက်သေးတော့ကိုယ့်ကိုဆုံးဖြတ်ချပြီးမလုပ်ပါနဲ့ဝိညာဉ်ရဲ့မှာပုံရင်းချက်တဲ့သူတွေဒီရေစပေလာဝိညာဉ်နဲ့ဆိုင်ပြိုင်တိုက်လှန်မ
ဟုတ်လားဓမ္မမဟုတ်ရင်လဲသူတို့ကိုဖျားဖယ်ပေးဖို့ရန်အတွက်ဆူတောင်းရမှာဖြစ်တယ်အဲ့တော့ကျမတို့ဆူတောင်းပြီးအမိန်ပေးလိုက်တယ်မကြခင်မှာအဲ့အမျိုးသမီးကထွက်သွားတယ်သူကသူကသူကိစ္စနဲ့သူထွက်သွားတာဖြစ်တယ်ဒါပေမဲ့မိတ်ဆွေသိလားသူထွက်သွားတဲ့နေ့ကစပြီးတော့ကျမလေးအဲ့ဒီရေစပေးလာတိုက်ခိုက်တဲ့ဝိညာဉ်ကနေအရန်လွတ်မြောက်သွားတယ်ကျမစားလို့ကောင်းလာတယ်အဲ့လိုပြောလာတယ် ဝမ်းနေပြီးငိုနေစရာအကြောင်းမရှိတော့ဘူးကျမရဲ့လှုပ်ဆောင်မှုတွေမှာပို့ပြီးအောင်မြင်ပြီးတိုးတက်လာတာဖြစ်တယ်အဲ့တော့အများကြီးမှာရေစပေးလာဝိညာဉ်ကတင်းကိုတိုက်ခိုက်တာဒီတင်ပို့ပြီးတိုးတက်လာဖို့ရန်အတွက်ဖြစ်တယ်အာမင်โอเคအဲ့တော့တိဘို့လိုတယ်ဖျားလူတွေကိုပြောပြပါဖျားလူတွေနဲ့တိုင်ပင်ပြီးတော့ဂိုင်တွယ်ဖြေရှင်းမှာတယောက်ထဲမလုပ်ပါနဲ့ရေစပေးလာဝိညာဉ်အတင်းတယောက်ထဲခံစားစေတယ
Niado made on Puse Jingalagong, Yotu Shima, Puzo, Jikang, Sazi Jingalagong, Prophet Mahu, Gogo, Kobo, Tin Kimone, Yezabiladi, Don't tell you, Mayan Zido, a queen would then the Pedo jump, then like a pittance, she. Tadira denoha, Yezabilago, a queen beta. Toro Gorangoga, Makain to a vene, Yezabila when you go, Luchina, Luquin beat her. You go, Mamma, Jamari at the Darema, Yezabila, Luchina, Luquin beat Halumia, then chow beat on Makain to a busso ye. Payard king up, then go billing, so malime. Jamlo a soma bure, Jari Jan, Kanye, and innocent Nema. Do net to Matiado made on Opue, Toto, a chingo, Nanda, Miado, Duro Vule, the Boa Bale, Makain to Ebu, a quaint bait hare, Sapiri Tema, Mayonade, so ye, cheese or the senior Yamsime, Piakorem, Yezabela, let's see him, Yezabela, ye, Losa Mure, a quaint bait hare, a thin over, let's see him. Tomorrow then, or marry Yezabela when you near Bilumia. พยาลูเรียวตักไข่ได้วิญญาณเนี่ยไปลุไม่อ่ะสุดท้องชื่อเนี่ยจมารุเพชาบุลูเลยพยาลูเรียนเนี่ยไดมินจมารุเพชาบุลูนาวดายาซีพูยันตัวอควินไปเลยพยานาวดาไม่อยากพูดสุพยากรังซีเยมาဖြစ်တယ်အဲจมารุတော့လက်မခံဘူးလို့ရတယ်အဲ့တော့ဂိုင်းတွဲပါအခွင့်မပေးပါနဲ့တင်းရက်တက်တာတွေမှာဂိုင်းတွဲပါရေစပေးလောက်ဝိညာဉ်ကိုစုတောင်းခြင်းနဲ့အကျဉ်းဉဏ်တောင်းပြီးတော့ ကျမတို့တခါလေးကျအကျဉ်းဉဏ်နေတောင်းနေဒါပေမဲ့ပြီးဘာမှမကင်တွဲဘူးဘာမှမလုပ်ဘူးမာရွေးနဲ့အရာကိုမပြောဘူးဆက်ပြီးတော့နေရာပေးထားမယ်ဆိုရင်ဘုရားသခင်ကဘာလုပ်မလဲသိလားအေလိယသူမကင်တွဲတဲ့အတွက်ဘုရားကနောက်လူတယောက်ကိုပေါ်စီတယ်အေလိရှေဆိုတဲ့လူပေါ်လာတယ်အေလိယရဲ့နေရာကိုအေလိရှေကိုဘုရားပေးလိုက်တယ်အေလိရှေကဘိတ်သိမ့်ချင်နှစ်ဆရတဲ့သူဖြစ်လာတယ် ဘိတ်သိမ့်နှစ်ဆနဲ့ယေဇဗေလကိုဖေရှားတယ်။ယေဇဗေလဝိညာဉ်ကိုသင်ဆက်ပြီးနေရာပေးမယ်ဆိုရင်ဖခင်အသင်ကိုဖယ်ပြီးနောက်တစ်ယောက်ကိုနေရာပေးလိုက်မယ်။အဲ့ဒီလူကဖခင်ဘိတ်သိမ့်နဲ့ယေဇဗေလကိုဖေရှားမယ်လို့ဖြစ်တယ်။အသင်နေရာမပြောင်းချင်ဘူး။သင်ကိုဖခင်တကယ်ပဲဆက်လက်ပြီးတော့ဒီနေရာမှာအသုံးပြုစေခြင်းနဲ့ဖခင်သင်ကိုအောင်မြင်ခြင်းကြီးထွားခြင်းဖခင်ရောက်စေခြင်းနဲ
ma di win yin go kain twe nai ne du phit si ba chao yun jin go phe sha pe ba ye yin jin ne kain twe de du phit si ba bait tai na sa ne paw thwat la pi lo phaya khan tu go yezabela win yin go phyat si nai ne strategy go pe dai nilan go pe dai
Apinya sih baru cuma lulu. Pihak dalam nara hamta punya dua lulu. Biro Yesbela wujud tengok. Tak kalau meja bodoh, tengah atas tarik mah di wujud gua awamian cene soye. Tengah aduan lulu kan kan siapa? Yesbela wujud gua cakap dari lulu, jealousy pi dari lulu, khati dari lulu, ari lulu lulu. Amnya mah tom cahli sih. Atau cuma roye aduan lulu kan kan mau lulu. Biu biu mau lulu. Orang aha macam sini, aha lomu ane le tu macam sini. Wenyanone biawar le tu macam polur. Jomji jene biawar le tu macam polur. Nasori o amem baby lo, Yehuwa nausoma, Yesabila o macam sike. Yehuwa segala itu kene ne, prophet juga ne macam sike. Macam ti la, ye jemaru le ye yang zuane, jenya biotobi amem baby pesha polur. Cuma lu nuri pay macam apa ni? Jauh bi bama mau piu bi mana ni? Then nuri go pay mah, ya kan? Then nuri ni akuin anak ni, caya siya mah pade. Amin. Or cuma lu pay macam apa? Biar ni kain tuai puyan lu lure, or di wujud ni. Cuma lu ya terdama, cuma lu ya ateno, cuma lu ya longa, mitazu, sesan ye, pautan sesan ye, biar ni mampu sul, ni am jula puyan lu teri tawa. Buat terdakwa, tapi seno wujud no lembaga mune tua ba, kaum zaman ini time mema, buat terdakwa yeyan zaman ini wujud ni gua jenis angka itu evalu alung gua api jenah pade, cuma ada tu sudah ya, amen dinya ma, pihak ini tengok lumia cembai ma pade, tengok tengchong ni le yari, cawyun ni le yari, tengok buat terdakwa abis nyeran ni le yari, mesti ada orang macam ni layak tuis sah ni yari, na na julo meja aw, sejuta jazi le, yari, ari yari le, ni pihak yang tengok lumia usi cene. Hallelujah, amen. Cuma ni tu sudah ya, Elia pihak yang cuma sudah dalam le, cuma rutang ya aw, koro koro jono ko lambia biva, Elia hari gigu lambia kiri, Elia hari biasa tualu tuaya memamati, ramai tu tania yau dekama, pihak yang tengah ni tonye ni atang yau la, pihak yang balu ya melayu tu ko piore ceng yau la dekha, bawa ma. Nau tu cing pihal lebi lo pihah tu attention itu pihal le. Nau luri gu payah ide luri apa pihal le. Ame tengok pihal ke pihal lebi lo atom pucin tu ide. Atau tau sekarang.